còn sẽ nó cũng chẳng đòi đi ra sau điểm của nó từ đồ ở khu hôm giờ mình già này cháu nhà là bị mai chuyển cho cả phụ đỡ bà thảo cái dạo xia về chắc lý điều đó cho nên là bà chắc lên nhà nhau xì hồn và thông bà được chắc là rộp nhau tạo bộ mà cha đi à mẹ bọn nó nhau bộ mà cha đi à mẹ được rộp nhau chúng ta phải nên đi à hồn chúng ta phải nên đi à hồn bộ mà cha đi à hồn Hãy subscribe cho kênh Ghiền Mì Gõ Để không bỏ lỡ những video hấp dẫn Hãy subscribe cho kênh Ghiền Mì Gõ Để không bỏ lỡ những video hấp dẫn họ đến học cũng được từ nhỏ già rồi nó bùng mầm học cũng và họ bị luôn nó qua đi phải nhớ là đâu cứ chỉ thế rồi à thì Paramattha Wadi hiện chào Paramattha Wadi thì sẽ khác nhau Paramattha Wadi à thì bây giờ mà bảo mà để chỉ là bảo đã sẽ khác nhau Tadbuti disan nere siena. Parma disan nere ma tibia dojene. Parma disan nere ma bidungare lo poku. Parma disan nere ro pava bidungare lo poku. Yusura kaja. Takabiyami dhamuri disan nere siena kaja ro. Loa hindu shikadoa. Hindu aro. Sāmatīn tādiyākā lārī nukṣurihāpyū dvāra bhyorādī. Avilu elu bhyorādhūnti no tūmā tātanāmāp shīhāyī. Tūvārākā hinduye vārākā yamati no tūmūtī vārākā. Tī yudhūye mūtāya vārākā rīyā vārākā. Riyawata sa lulokao. Udawata ya kinyaha lulokao. Luloka sa te pa pari rolo miru si. Luloka sa ka dukwe si sa te pe pe si. Aitara wa luri moho kudu sa vyo amato. Eri kwe si te pa Bawen ni de duri do udari itu biar apa no? Esok ro di dua rama lalu lagi di kuasi depa bawen ni jare udari cincin lainnya mehau kalu dah pada itu biar apa no? Itu tiri ada sawaraga ijin wara. Tamundi visa wara ga shini wara, or chinya wara. Paramattha visa wara ga chini wara. Hobato, chini sura ga lūdālu sura yādi vēlē nukure. Drobāri sura. Ki paramattha ye piti hu achinyāri uchaupiwa. Kaza wadu, tīr. ดูดีพี่ก้าดูดีกูไม่ทันได้ทำอยู่ดีเบลหาค่ะเชียร์ยาวค่ะดูดีออกมาเนาะดูว่าไอ้ใจเนี่ยว่ะจุดดูเยอะเรียนดีสาวน่ารอดไปยิ่งเชียร์ว่ารอดสุดอ่ะจุดดูว่าลูกอาเปรูยิ่งเชียร์มาเลย Lūdūnē dūvā āngsī chārāu nākāsūrāu
đu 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 bao đi già đấy không hả? À, bên lá ba đấy gì chứ hả? Đu đu bên đi miệt đại phía trên này, lá ba đấy gì chứ hả? Đu đu đi miệt đại phía trên này, đại gì chứ này? Thế rồi lá ba đấy gì chứ hả? Ba phía đấy, lá ba đấy gì chứ hả? Ba phía đấy là lúc gì cả này mình nhớ đấy thì hả? Lá ba đấy quá là vậy, lá ba đấy gì chứ này? Lúc gì cả này nhớ đề cha là bà đấy gì chứ mẹ ê ê ra này tôi cảm biểu đó lên gì chứ hòa ra bà nó ê gì chứ hòa ra được hả ở mà đi à rùa rồi bà đi rồi thì nó rùa chi nì hòa ra cũng đi hòa biểu đi cha đấy thì chi nì đi ăn nì bì đó có bì chi nì ăn nì mà bì đấy khả năng bà lâu thì nó à, chế nhà phải chịu đó lại thế, đi chế nhà phải chịu phải lúc đó rồi thế nó cái đồ hóa ra này đó rồi thì phụ nữ hóa ra là Hindu hóa ra thì nó phong thức ra là hóa ra cũng phong thức ra là hóa ra là phụ nữ hóa để ăn chén này tôi chén là rồi lưu lô cả mà à, đồ nên đồ hóa dốt nó bị rồi đồ nên đồ hóa bì lê đồ nên đồ hóa bà đi bà khát là bà hóa bà xì vẹn nè nhí chà nì rè xì miô đồ biếu khó cho tao đồ yà bà nhí chà nì rào đồ hóa rò đi gà bà lưu la rè yà vẹn bà đi lưu bà nhí chà nà lê lưu sà tao đồ xà vẹn nhí chà đồ mà lâu nay nà dì nè đọc hiện đồ hiện nè xì gà nè thà biếu châu nè chỉ phụ cụ thể ra này, ai lưu thử cái khác nhau, đủ địa sản này thử nó bảo mật hóa ra chịu đó là bảo vệ, chỉ cả địa sản là bảo mật hóa ra, nên chỉ cho là nó, cái đủ đi lên về ấy này, cái đủ đi lên về bảo mật hóa ra, tổng đi à, nên bị nó bảo mật hóa ra chịu đó là cái khác nhau, tổng đi hóa ra, tôi kiên nhẫn nên là tôi hiểu rồi. Pramatamari, Tatuari, well, pure, or the Atari, pure, or no. Any Atari, and if you are, young and dear are the Chaya, Chichen, Lu Chichen, Sesame, young and dear are the Togu, Dioe, Giru, Diari, who Dioka, thank you, we are dating, you should know. Do that alone, that tôi nói ý của tôi đeo thế này của chị rồi đi nhảy biểu thế này như thế nào tôi trả nó anh ta mà nên nó mà anh ta mà nó có gì biểu ở đây thì nhau thế nhá ở đây anh ấy bây giờ tôi hỏi là khi nếu đây này ta đi xử lý thì nó cũng giao bà ấy như thế nào ở đây em đi nè về nó gạo bây giờ đi qua đây tôi trả lại cái này nó tôi cũng bảo mà anh ta mà có gì biểu ở đây nó ai Brahmatama khai Brahmatama u yau bi lu su lu shi no ro pya ma Brahmatama ri yuba bi ma ri ga yu Brahmatama ai ba bi ma ra ai ba Brahmati awa awa na Brahmati ko no ai lu su lo pya ma Brahmatama ri so ai pya ma ni bi lo ti lu u pa ten na Pyamāya kūrya ātātra kūkū tōkī kāla tōhā sūrā nōkārē lōlaitā. Nōkārē lōlaitā kāna ārī ātāli nē tāpṣi jārā bōnō. Pāche nā ngulī pṣimālā, ye nā ngulī pṣimālā, tōmō mēkā ngulī pṣimālā, tōmō tā dvēnē vēnī jārē vtā kā ngulī pāli ālī pṣimālā bō. Ālū kā ngulī, nā kīyā nībhiyo tāsīn tāsīn nē. Tua tu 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 không muốn lưu lại lưu phiền lại thì bà mình nên lưu phiền rồi mà bỏ nó
Ta Adamaria, Adamaria, tên của mẹ là vì sinh nó mà Adamaria là cái gì chứ rồi nhá tôi ôm bà cho đồ cụ kia bà rồi chết sạch này sinh em đó thằng suy chỉ tụt đồ lùi sinh nó thì đem về bà sinh này lùi ấy à thấy thế mà chỉ khá này đủ là ấy là sự đoàn tụ rộng mà hát mà tụ rộng nó tụ ở đây cái kỳ toàn gì của nó ấy là rộng ta mà đi giá giá thì nó ở đây mà nó mà đi có ở đây ấy là một vấn đề ấy đó là cái gì đó tụ ở đây nó sẽ đi được bộ mình như này khá nhau đeo thế đó thật nghĩ bị sao là bởi mặt đi kia mình sẽ nó là tôi bởi mặt tâm hạp chứ mà ấy bởi mặt tâm hạp đi vì sự chuyện đó cho bà này bỏ mãi anh đi à rè lì đồ bà vì sự chuyện đó anh đi à rè sự là ô cao biên đi con đi con biên đi con tôi sẽ miên lời chí á sẽ miên đẹp con ấy đi con đi đấy thật ra nè nè dù mà đi ra sẽ nên đàn lâu yên sẽ nên đẹp con đi ra xin này là lời đi ra xin này nè con ai lùi mèo lùi thế này nào tam thì ai cho mẹ ai luôn ta cái là đi ăn khó lắm ấy chú đi ăn khó lắm không có ai cho mẹ ai luôn chú đưa là tam thì ai luôn má nó đi qua thì cha bảo là ai lùi mèo lùi luôn ta hãy đưa đi ăn chú sao nào hãy đưa đi ăn chú sao nào và hãy đưa đi má nó em biết rồi nó tâm đi lấy xin em phải mang lấy xin em được rồi nó em tâm đi mà xin nên nên đi miền miền lại nhé xin miền này đi phía ta xin hả vậy xin nên nên bây giờ dùng nhà ngoài này đi ra hầu em ở bên này khu vực ra rồi em lúc đó nó đi ra vô lên lên ra bây giờ thành ra chào lúc đó rồi thà xin nó đi vào rồi xin anh nên nên vào rồi xin nó thế thì bây giờ là xin nó đi nấu cháo nấu cháo không có cô cứ ra đi thế xin thế nấu cháo đó mà cô à ở đây hay đi vào biểu đây thì thà xin đấy ấy thế này mà tất cả cô đi vào này đó ấy đi hà đấy thì lưu lo cái gì cũng bị cả là Parma cô ấy đi vào thế này toa yêu bị xã hội át hầu lưu bởi mặt cũng bao giờ ý thế nó em sẽ nói bởi mặt trong mạng chí vi rồi em bởi mặt trong mạng chí thảo rồi bởi mặt lưu yếu là sẽ nói máu chá lưu yếu là máu chá là bà lý lưu máu khá mà mấy thế nào ta sẽ cái đấy tăng đi bà là lưu khá quý ý là bè năng đi bà là máu chá lưu chí thảo là nó em mong khát về cái cả là phải đi mà đâu nhưng mà bây giờ này lúc nào chuyện một thế thì bây giờ qua tôi tạm thời ở đây lấy này ra ha lúc nào đó cái là đó bị mai ở đâu mà nghe bị mai lên bờ mặt đâu mà hú tôi lên bờ mặt đâu mà khi ta đi thì nó tôi ở đâu mà nó cũng bao mà do ta đi tôi là bỏ thì mà khi ta lên thì tôi lúc nào ta đi thì bạn ta đi à đi bây giờ thật phá vi là từ lúc xưa ra vào nó ấy lưu mưu lưu thì bà râm bà nhé nó mù tì nhé lưu thì hình đưa tấu đạo tố nè thả mà rõ thì bà râm bà tì nè tì kì lâu lâu cài khu lưu xưa xì nè tố mù tì nè lưu thả thử rô tố mù tì nè lâu lâu bà cài khu lưu xưa xì nè tố mù tì bà khu xì nhà là bà nó muốn đi về phải lưu tiền đâu thì nó hãy đủ lá này thế này ta hãy đủ lá này thế này cả cha đó là đâu phụ đa hà lê về tua khu già mà tập văn tâm bảo lưu này lưu à phụ đa chi là cái thứ gì nó là sự chi là đó tu lê về chi là bị là cái là phải lưu tiền này cả cha đó ta là tu mu đi thì nó là nấu hoa đi nấu hoa đi nấu hoa đi tu sĩ là bảo đó ai du nấu hoa thì chỉ là chỉ hoa thì chỉ hoa thì chỉ hoa thì được cái đó nó
Claro, Ramatama yalu so vi lu se nero to di vi na pa mi to e lu mio lu yu sa shi no nei pa tu lo wa no e lu mio lu te ke cha ro da mio se no Ramatama ti ye a mi me Ramatama ri ya hindu yu tha o chin ka pi de ka la hindu wa ra o di te le o te te na တကယ်တမ်းတော့ဗုဒ္ဓအရာမဟုတ်ဘူး။ဗုဒ္ဓအရာမဟုတ်ဘူးလို့ဆိုတဲ့အခါကျဗုဒ္ဓဟာလူသားပဲ။သူဖြင့်ဘုရားဆိုတော့ဝိသနာလည်းတာမန်လူကလေးလေးပဲ။အတောက်ကြီးလာတဲ့အခါကျလည်းတာမန်လူကလေးပဲ။သူတက်29နှစ်ရှိတဲ့အခါကျတော့သူတော့ထွက်တယ်။အဲ29နှစ်မရှိကြတော့ကာမဂုဏ်ကြီးလည်းပြေဝခံတာပါပေါ့။တရားတော်တယောက်တည်းပဲသူယူပါတယ်ဒါမှမဟုတ်သူမှာမောင်းမာတွေကတောင်းချီရှိတယ်လို့ဒီလိုသိရတယ်ကနော်မောင်းမာတွေကတောင်းချီရှိဆိုတော့ဒါလေးလည်းငယ်တော့တွေးရဘူးလားတခုရှိတယ်ဒီလေလို့ခပိစုကိုတိုင်ပြီးရဘယ်လောက်ကျင်းဟုတ်တော့အဲသူပိုင်ခဲ့တဲ့ခပိစုကိုတိုင်ပြီးရဘယ်လောက်ကျင်းတော့ခင်တော့အဲဘယ်လိုတိုင်ပြီးရမျိုးနဲ့တမျိုးနဲ့အဲကြီးကြီးလာဝဲကျေပါပါ။အဲမျိုးနဲ့တမျိုးနဲ့ကြီးကြီးတယ်နဲ့ပါလို့သူဒီမှာမောင်းမလို့ဆိုတဲ့အမျိုးမားတွေကကူကတောင်းချီရှိရတယ်ဆိုတာ။အဲ့ဒီရရှိကြမြတ်မျိုးသူကြီးအကုန်လုံးသူကြီးရောက်တာနေပါလို့အဲ့လိုပဲပြောချင်တယ်နော်။အဲအကုန်လုံးကသူယူထားတယ်ဆိုတော့လုံလုံးလားနော်။လွတ်တာပေါ့။အဘိဓမ္မာရသူဆက်အဲ့လိုမျိုးဖြစ်ပါရဲ့။အဲသူဆက်တဲ့အခါကျတော့သူသုံးတော်ရှင်သုံးတော်ပါနေပြီးတော့အဲဒီဆက်ရနေပြီးတော့လူတယောက်ကိုချီးမြှင့်နေတယ်ဆိုတော့လေသူသဘောကျတယ်။သူခိုင်းစီတဲ့ရာတကူကိုတပီးပြပြအောင်ပြီးပြီးသွားတဲ့သူချက်မင်းတို့ဒီတော့ပါလေတယောက်ချက်ဆူချပဲဆူချပါပါတော့။အဲ့လိုဆူချရင်ကတပီးရင်ကပေးတဲ့အိမ်မှာစနေပဲဆိုတော့တကယ်ကိုခိုးတာပေါ့နော်အဲလိုဖြစ်တာပြောပါရတော့ခရစ်တော်ဟာဒီပြင်းခင်ရတော့တော့ကိုစိုးစိုးပြပြကြည့်ပဲလို့ပေါ့ဒီထက်မှာအောက်ဝင်ပြေထားနိုင်ရတော့တွေ့ရတွေ့ပါပဲဆက်ဆူရတော့ကျင်သူ29နှစ်တော့ကြာပါတယ်ကြာတဲ့အခါတော့ဟုတ်သေးပါဘူးဘောကဒီလောက်ခံစားနေရလို့သုံးတိုင်ရောက်နေပြီပဲတကယ်တော့ငါတယောက်ဆိုရင်ကောင်းပါသူများတွေကုန်နေတာကိုညပါဘောတော့ကုန်နေတာကိုညပါဆိုတော့နေတာကလည်းပဲသုံးတိုင်ကြီးဆိုတော့လည်းပဲဘယ်သူမှတော့မတော်လောက်ဘောတော့လူကမတော်လောက်ဘူးဆိုတာအဲ့ဒီတော်လန်ကြမဲ့နေတာခံရတဲ့သူတွေကတယောက်ချင်းရှိပါဦးသူကတော့သူ့ဘောင်မှာကိုယ်ကစိတ်ဓာတ်ကလည်းရှိပါအဲစိတ်ဓာတ်ရှိတာဆိုတဲ့အခါကျတော့သူ့ကိုမကျေနပ်တဲ့သူဆိုလို့ရှိရင်အဲစိတ်ဓာတ်နဲ့သူကဖိပါပါတော့သူ့တက်နဲ့ဖိပါပါဖိမဲ့လို့ဆိုတဲ့အခါကျဒါကြီးကသူ့လက်နှစ်ဖက်ကလေးပဲလက်ကိုယ်တိုင်မှာမဟုတ်ဘူးအဲသူ့မွေးထားတဲ့လက်တွေကအများကြီးဖြစ်နေဆိုတဲ့အခါကျဘလို့တော့ကြည်သွားအောင်ကြည်လိုက်ပါလို့ဆိုပြီးတော့သူတော်လာပါတယ်နော်ဘယ်တော့မှမတော်လာဘူးဘယ်တော့မတော်လာဘူးတော့ဒေါ်လာပေးမယ်သူခံနေရတာကတော့အပြည့်ရဲ့နေတာဆိုတဲ့အခါကျတော့အဲ့လိုပြည့်နေတဲ့အခါကျတော့ဟိုသူနဲ့ကျတော့လေးရဖြစ်လိုက်ဒီသူနဲ့ကျတော့လေးရဖြစ်လိုက်အဲနောက်ဆုံးပဲကိုမိကိုဖာနဲ့တောင်းပါပฏิပခဖြစ်တာတွေလည်းရှိပါအဲမိဘနှစ်ပါးဖြစ်တဲ့ကိုပင်နဲ့ကိုဖီကလည်းတို့ယူမွားယူထားပြီးကြီးလာတဲ့အခါကျတဲ့ခါကျတော့မတည့်မမြင်ဖြစ်ပြီးတော့တယောက်နဲ့တယောက်လည်းကိုယ်ချပြေချင်တာလည်းရှိပါလို့သူတို့ပြောရမှာပေါ့နော်အဲ့လို့ဆိုတော့အဲ့ဒါတွေကမရင်တဲ့သူနင့်တာတဲ့သူကအဲသူတို့ရဲ့ဖွဲ့စည်းပေးထားတဲ့ဖွဲ့စည်းဖြစ်တဲ့ယောဂကတ္တာပေါ့နော်တိုင်ပါပေါ့တိုင်ပြီးဆိုတဲ့ဆက်ကြတော့အဲသူတို့ဆုံးဖြတ်ကြပါပေါ့ဆုံးဖြတ်တော့သူဆုံးဖြတ်ချက်ကိုမားမရဘူးမကြည့်တတ်ဘူးလို့သူရအထယောဂတိုင်ပါပေါ့
Uma jiwa akhirnya sih mune yuta kamu. Mune akhirnya awam supaya tahu mencina ya. Terus dah menghuyu kita yang kamu. Nah supaya tu ini jauh kamu. Ini jauh beliau sih. Tapi itu supaya apa sudah saja. Tulewe luka apa pas supaya nih kalau mencina sudah saja lo. Kalau di belakang, nyelidau, terpojakau. ทุกข์ชาติเนี่ยกูรู้ทุกข์ทุกข์ละบ่เนาะตัวเตยก็ทุกข์ชาติเนี่ยกูรู้ทุกข์ชาติละดูแลเราไปโรมันนี่ชาติเนี่ยรู้สิครับอย่าพิจารณาไว้บ่เนาะตะเกะแต่ก็โอ้สีขาดูเนี่ยมันยาแล้วก็ได้มาดูเนี่ยดูอย่าพิจารณาดูเนี่ยดูแล้วเป็นแต่สีเนี่ยนี่ไม่รู้จักเลยรู้จักเลยสิไอ้เรา คนนี้สิยอมทั้งหมดเนาะคนนี้สิยอมพี่คนนี้นี่ก็หอบเยอะครับเนาะหอบเยอะน่ะเราต้องไปดูคนนี้ยังจริงๆเนี่ยหอบเยอะอะไรลูกจริงๆตัวนี้คือเสียแล้วแค่ดูซะเลยคือแล้วแค่ป่วยเนี่ยมาได้แล้วก็เลยดีแล้วก็คนเนี่ยตายก็เลยลูกก็ตายก็เนาะตัวเราตายเราดูตาตัวนี้ ไอ้ยิ่งยอดไปยิ่งยอดไปเทวดาไอ้ลูกพ่อมีชีวิตเลยลูกเจ้าเนี่ยบาดเจ็บเลยเนาะไอ้สุราเราถ้าเป็นดีตามมาดูดีเป็นว่าเป็นเด็กสาวเลยดีกว่าเอ้ยลูกมีลูกพี่มีพี่กูอยากรักเลยสุราเราคุกคีดยาอยู่นี่มาพี่จ๋าเลยสิดูจีนัดดาวสิเลยยอมมาโชว์เนี่ยดูได้ ยินดีนะครับเอาอยู่ก่อนเนาะทุกทุกวันยินดีเราเลยแล้วเปลี่ยนไปอยู่ช้ามาเลยก็เลยนะเราดูได้แบบสวยอาสุได้แบบสวยก่อนเนาะเอ้ยลูกมีลูกสาวนี่นี่ญาติพอเลิกงานเนี่ยพี่มีพี่สาวลูกก่อนเนาะเราเปลี่ยนดูว่าเราสวยอาสุก่อนเนาะเอ้ยลูกมีลูกญาติกี่เจ้าอย่างนี้ลูกไม่เอา อย่างนี้ลูกไม่เอาลูกเลยลองไงอย่างนั้นเลยไม่เอาไม่เอาล่ะเออลูกเสียแล้วเออลูกเลิกไปอย่างนี้อย่างนี้อ่ะดิลูกเรียกอยู่ตัวอยู่ยาวมันนี่ดูว่ามันอ่ะสวยฮะตัวเนี้ยดูได้วันนี้ตั้งไปเจอเนี่ยถ้าเรียกยังไงก็เอาแต่ที่เราเชื่อเนี่ยอะไรวะเราไม่เชื่อเออลูกเสียแล้วเราถ้าเดี๋ยวเจ็บมาไหม ชีคาลุยยาเจลัยลุชีคาลาตุลุติเรมาตุลาเพียมาพิมาเลยเนาะเพียมาพิมาเลยเนาะเพียมาพิเตตุเพียมาชีเตตุเพียมานาลุคือคนละคนเนาะเพียวนาสุชิงาโอถ้าอาบัมปูนาเพียมานาโคดอกอาเจลันนี่ก็เป่าทันเพียมานาโคดเนโรอา เขาได้ขนาดตัวเขาพอเพียวได้หรือเปล่าเนาะเพียวหน้าเช่นอาเช่นสิ่งนี้เพียวหน้าพี่พูดอย่างนั้นไม่ว่าหน้าบ้าเลยไม่พิวของเนี่ยเอาไปดูเลยแต่ถ้าอุ้ยได้เลยติดจ้าตุ้มเสียไหมโอ้เนาะจุดเสียงอายุประกาศเลยไหมพี่สมัยไหมเฮ้ยเพียวหน้าบ้าเนาะ ไอ้เรื่องเยอะเช่นตรงเช่นเนี่ยพี่ตัวเนี่ยวิวปีละเลยไหมพี่ตัวยังไหมไอ้ปีละเรื่องพี่ตัวเนี่ยตัวปีนี้เลยไหมเชื่อไหมปีนี้เราเป่าเนี่ยไหมตัวปีนี้ไอ้ปีละไอ้วิธีการอะไรต่างๆเนี่ยดูเช่นอายุประกันเนี่ยพี่ตัวไหนวิวอันนั้นบางกูได้ก่อนเลยไหมวิวอยู่ไหน อยู่ไหนอยู่ไหนผิวเสียมีลายอะไรที่ช่างอาเจียชิมาเลยนะเชื่อพ่อหรือตอนนั้นนะพี่เอาไม่ได้ทำอะไรพี่ลาบอ่ะเนาะแต่พี่เอ้ยอาเจียเสียชิลูไม่เอาแล้วดูแผ่นผ้าเสียมาดูเขาจะเอาแกวิบ้านนะบ้าที่เจ้าหน้ามหูวิบ้านเอาว่ากูวิบ้านเลยเดี๋ยว ก็ไม่ใช่ไม่ใช่เลยเว้ยแต่ว่าน่าผิวเสียเนี่ย
Thấy mi ba đi mi ba đi anh em đi anh em phải con nó chơi con nó ra con nó chơi con nó yêu con nó chơi cô chơi con nó chơi con nó chơi ra lo ngại nó yêu yêu lúc cô đó con nó có khi con nó chơi yêu con nó chơi được khỏe là anh nó thì đó anh đi con nó chơi thì yêu đi xin chơi anh em hết đấy thế yêu yêu đi xin chơi anh em mà qua được khỏe mà đáp cho mình hầu vì nếu mà tiền chạy vô về thả này thì cái lúc này ấy đi em biểu đi mà tiền chạy về mà lúc đó thì nó nếu thế thì ngàn này là biết rồi nhé có nào quay ra bị nhà đi là về đó thì ta cho anh đi đấy à bị la đi bị nhà đi là về biết rồi thì là gì tôi bây giờ mà đang luôn biết này mà là biết rồi có thế nào thì học chưa bỏ rồi nó เออสุเลมีวัดน่ะมามีโชคเหมือนสุเลโชคได้มาเลยอ๋อสุเลเยอะเลยเออนาวเออคือเสียไอ้ลีกูเว้ยจะมานับชื่อจองลูกชื่อตายก่อนเนาะไอ้ลีกูเนี่ยแหละเว้ยน้องท่านนู่นลูกไม่ย่าเราลาเลยพี่อาเป้มาเนาะเขียนนี่ลูกเลยพี่อาเด้อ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 เด้
da paura paura. Immagino. Guidati, dai, guidati, che però le tue agenti cari legni obbiamo allo stesso, caro. Agenti là dei cari, non ci si male, no? E lo più zio demografico, ne più zio ne pignale, paura paura. E lo guidati, dai, di là di nelle pietone, pignale nelle pietone, se è tuo, che va da ma più ne pula. ดูสิอ่ะเราไม่รู้เอาล่ะเจ้าก็เราลาบเอาแล้วจะทําอะไรเนี่ยไม่พอเนาะเออรู้อยู่แล้วแต่เราตะเกียรเลยคุณน่ะโดนน่ะท่านท่านสุดแล้วบอกใครอ่ะแล้วเราเรียนเลยมั้ยเสียได้ค่ะอ่ะพี่ไหนน่ะเออยาได้มาเลยอ่ะเราคุณเอาเลยกันเนาะ อายุเที่ยงกับพี่โซญญีนี่ดูอะไรวิทาฤดูลีลาปิตัจจเนไอ้ตัจจเนไอ้ลีลาฤดูเข้าดีเอไอ้เข้าดีกันเนาะแลปัญญาฤดูแล้วก็ป่าวล่ะเลยเนาะดูแล้วก็ปัญญาขึ้นได้มาเลยเอ้าตะคาไอ้ตัวเจ็ดเนี่ยอ่ะจะฉะเราเนี่ยนอกจากนึกหลุไม่เอาล่ะหรือเปล่าใช่มั้ยบาสิฉินน่ะเราครับเนาะ ดูโหวิทาปัญญาบัตรฉิเนี่ยวิทาปัญญาฤดูตัวละตระเสราฤดูมาเลิกตาอเมรัญยุบผ่านนี่เราจะเจอเลยขอบ่เนาะไอ้หลุตระเสรามันลุกคู่ลุกอยู่สิเนี่ยดาวิทาปัญญาเลยมาตับวิทาปัญญามาตับไปก็รู้แล้วเว้ยตัวดีละฤดูเข้าดีไปพี่สอนดีเลย เออไอ้หนูนี่ได้ขนาดไอ้ดีละนี่เข้าที่อ่ะเดี๋ยวปัญญาเนี่ยถั่วๆแล้วปัญญาเนี่ยแล้วป่าวล่ะคือเนาะดีละเนี่ยปัญญาพี่ส่วนอ๋อดูเวลาเอาจะมานั่งมาคิดดีล่ะเนี่ยเนี่ยเลยผิดไปเลยลูกเอ้ยเพราะอะไรไอ้เนาะ 哎，你别问他，把我看一过来啊！你个地大，把我看一过来啊！我拍下回来，好了。哎，你这喏，别爷话他呢，哎，你别问他爷话他，读大学就叫什么？别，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 
လို့ဆိုဘာဖြစ်မှာလို့ခင်ဗျာဆိုတော့အဲဒီလမရှိပဲနဲ့ပြန်မပေါက်တယ်ဒီလမရှိတော့ပြန်ဟာမရတယ်အဲလို့ဆိုတော့ဘယ်လိုဖြစ်လို့လဲလို့ပြင်ဘာချီတော့တစ်ခါပါသိချမ်းနေတဲ့ญาติရှိတယ်ဆိုရင်ဒီနဲ့သိမဲ့စီကတော့လို့ဖြစ်တယ်တဲ့ကျောင်းတစ်ခါနဲ့ကျောင်းတစ်ခါကိုပို့တာပြီးတော့ဖြစ်ရပါဘူးလားတဲ့
ऐसे रहता जो चिरों ढूँढने शॉट करता पीला चिरों ढूँढते नाले चिरों ढूँढो पीला चुए नहीं रहते बाने का शिरफ़ इन्हाने तो प्यामिरो चुए नहीं बाला वो शाशामा बोलो तथा इन्हाले में पीला चुए नहीं रहते में इन्हाले में बहुत डाली ยาบูเนี่ยดีละเนี่ยปัญญาน่ะบ่าတော့တို့လို့မရတော့ဘူးဆိုတော့တကယ်တော့ဘုရားလည်းဒီละเนี่ยปัญญาပဲပြောတာဆိုတော့ခင်ဗျာတော့အဲ့ဒီပြမနာကြီးဟာအဲ့ဘုရားရဲ့ဝါထားကိုဆက်ရောက်သွားတယ်လို့သူပြောပါတော့เนาะအဲ့ဒါဆိုတကယ်တော့ပြမနာဆိုတာဟာဒီละปัญญาเนี่ยပြီးဆုံးတယ်သူလို့သူပြောပါတော့เนาะဟုတ်တော့ဘုရားကလည်း ဟုတ်တော့သောကပိုင်းတော့ပြမနာလို့ခေါ်တာပဲဗျာအဲပါဠိတော်တော်ထပ်မှတွေ့ရတယ်။ရောက်ပြီးသာသနာလာတော့မသိဘူးဘယ်လိုတွေ့လဲလို့ရှင်တော့ပါပြမာရီလာနေပြီပြမာရီလာနေပြီတော့ဩဘယ်အဲ့လိုပြောတာတော့ပြမာပါဗျာအဲ့လိုပဲဒါဒီပုဒ်တရားတော်မောင်းလာလို့ရတယ်။ဘုရားစီကိုလာတယ်ပိုင်ဆိုင်ရမှာပြောတာလို့ထင်တယ်တော့ပြမာပါဗျာအဲ့ဒါတွေကို ပါလေလို့ပြောတာတော့တကယ်တော့ဒီဟာပြမနာပဲ။ယဟံဘုံနာလို့ဆိုတာဒါပြောတာပဲ။အဘုံနာဆိုတာကတော့ဘုံနာဆိုတာပြီးဆုံးတယ်လို့ဒီပဲရှိတယ်နဲ့တူပါတယ်။ပြီးဆုံးတယ်ဆိုတာဘာလို့လဲဆိုတော့လူရဲ့ဒိဋ္ဌာနဲ့ပြီးဆုံးတာ။ဒီလားဒိဋ္ဌာ၊ပညာဒိဋ္ဌာနဲ့ပြီးဆုံးတာဟုတ်တော့ အဲ့ဒါကိုဘုံနာလို့ပြောတယ်။လူကသူ့အကျင့်တိတ်္ခာနဲ့ပြီးဆုံးတယ်လို့ဘုံနာလို့ခေါ်တယ်။သူတွေကဒါပေမဲ့အဲ့လိုတော့မဟုတ်တော့ဘူးခေါ်တော့သမဏနိစ္စသဒ္ဒနာသမဏနိစ္စရာမို့သာလို့သဒ္ဒနာကုမိယရှိတယ်လောက်နဲ့အမေကတော့တတ်တာမှလည်းပြရတာရှိတာပေါ့နော်။တကယ်တော့တကယ်အဲ့ဒီပြမနာတွေကတော့တကယ်ပြီးဆုံးတာမဟုတ်ဘူး။ဟုတ်ပါလား။ ဤသို့နာမဟုတ်ပေမဲ့သူတို့ကတော့အတော်ကြီးပြည့်စုံတယ်လို့ထင်ကြပါတော့။တရားနေရာတော့မိဘမျိုးလည်းမလို့သံဃာမျိုးလည်းဖြစ်ရှင်ဖြစ်။ဒါတုဒ္ဓမျိုးလည်းဖြစ်ရှင်ဖြစ်။ဝတ္တမျိုးလည်းဖြစ်၊ကုတ်မျိုးလည်းဖြစ်ရှင်ဖြစ်ပေါ့နော်။အလိုဝဲဒါခဏိယမျိုးလည်းဖြစ်ရှင်ဖြစ်။အဘယမတမျိုးတွေကလည်းဖြစ်ရှင်ဖြစ်။လူပါမျိုးလေးပါရှိတယ်လို့ ဒီလိုရလက်ခံထားတာဟုတ်အဲလို့ဆိုတော့အဲ့ဒါတွေကိုတရားတွေပြီးတရားတွေကိုဖျားနေပြီးတော့အရိယတရားတွေကိုဟောပြလိုက်တဲ့အခါမှာသူတို့ဒီလာတွေလည်းပဲစောင့်တည်ကြတယ်ဒီဒီလာတွေကနေပြီးတော့ပညာတွေလည်းပဲခေါ်လာအောင်လုပ်ဆောင်ကြတယ်ပညာတွေလည်းထွက်နေကြပြီဆိုဒီလာနေပညာနေပြီးဆုံးတယ်ဆိုတော့ဒါတွေဟာဘာဝနာတွေလည်းဖြစ်တယ်ဘုရားတွေလည်းဖြစ်တယ်သမဏတွေလည်းဖြစ်တယ်လို့ပြောပါတော့ ရှိကြတော့ပြမနာစွာလည်းပဲအခုလိုမျိုးလို့ဖျားလက်ထက်ကပြမနာတွေလို့ဟုတ်တော့ဖျားလက်ထက်ကပြမနာတွေကတော့တို့ကပြောစင်တော့အတ္တိဒေသဆိုလို့ရှိရင်ဒီမြို့နယ်ဆိုလို့ရှိရင်ဒီမြို့နယ်ကြီးကိုတို့ကပညာလည်းရှိသောတို့လည်းပြီးကျောစာလည်းရှိသောအဲ့လူတူလေးပါးတွေကလည်းသူအောက်ကိုတစ်ခါအကျိုးဆုံး အဲ့လိုဆိုတဲ့ခါကျတော့အဲ့ဒီသူကဒီမြို့နယ်ရဲ့အကြီးကဲမြို့နယ်သူပုတ်ချုပ်သူဖြစ်သွားတာပေါ့နော်အဲ့လိုဖြစ်သွားတဲ့ခါကျတော့အဲဒီပြမနာတောင်းစားရတယ်ငါမလုပ်တော့ဘူးအဲ့တကယ်တမ်းကတော့ပြမနာဟာတောင်းရတယ်အဲ့ကျုပ်တို့မန္တလေးရောက်စားသွားတော့ဆန္ဒကူတယ်ပေါ့ကျုပ်တို့ကဘာလို့လိုက်ရပြီတော့အဲ့ဒီခါကျတော့ အဲ့ဒီဘုန်းကုန်းစရာရှိတယ်။ဘုန်းကုန်းစရာမင်္ဂလာစီရဲ့တောင်ပတ်သေးဒီမှာပေါ့နော်။အဲ့အိဖာလည်းဘုန်းသားရှိတယ်။အဲ့ဒီဘုန်းသားတွေဟာပြည်ထောင်လဲတတ်ကြပါလေ၊ချီးဝါလဲတတ်ကြပါလေ။အပြောနာစရာတွေလည်းချီးဝါလဲတတ်ကြတယ်။ပြည်ထောင်လဲတတ်ကြတယ်။အဲ့လိုတတ်ကြတဲ့ခါသူတို့ချီးလက်ကူပါလေ။နောက်ပြည်ထောင်လဲဟောပါလေ။ဒါပေမဲ့သူတို့ပါ
thì có bao nhiêu bài sĩ để phụ đá rồi tao để xa này tao ta là một khả gia này tao ta bị lụ à bị ăn làm gì rồi chị hay lụ em chỉ chú rồi là hồ tư bài là chỗ cái này nào bọn nó cụ kì cụ bị bù là chỉ lụ cái lụ bọn nó ta ngay thứ gì chỉ chọn thì chị ạ thua thì bị ho เออด้วยจีจวนนี่เนี่ยเนาะถ้าจีจวนเนี่ยเนี่ยรูปปู่ซอราโหปู่ซอได้ออกรูปตัวนี่เนาะเพราะว่าสิเนาะตัวจุ้ยนี่ตัวที่มาชี้เนี่ยตัวจุ้ยนี่ตัวที่มาชี้เนี่ยก็ตัวตัวเอ่อปีเดนเนี่ยแล้วก็ชาวเตะแล้วก็เราเลยจะไปเนี่ยแล้วก็ชาวเตะบ่เออไอ้ตัวจุ้ยนี่ ถ้าจะบอกเรื่องตัวผู้พิการพิการสิเราตัวนี้ว่าพิการตัวอะไรพอเอลเซอร์ตัวคุณเราได้เลยเนี่ยเราได้เลยไอ้ท่านเราได้เลยเว้ยตัวท่านจะไม่ใช่ลูกน้าตัวน้าโม่แค่เดียวตัวพิการเนี่ยจวนนี่แค่จวนนี่พิจารณาตัวพิการกูเป็นลูกพิการ ยายเอ้อผู้กิจสารตอนนี้เราพาว่ามันเข้าอย่างนี้ตัวผู้ตัวอะไรเราเด็กก็มันเข้าอย่างนี้ไปดีกว่าเลยเชียนอะไรเนี่ยดีกว่าเลยเต้าดาวเออไม่รู้ไอ้รู้ไม่รู้เด็กเออตัวอ่ะพี่ว่าสิเนาะตัวกูซ่าที่พี่ให้จวนเนี่ยเด็กเนาะพี่เนี่ยตัวนี้พี่ว่าไอ้กิจสารที่เขาให้เราไอ้เขาให้เราที่จะตัวพี่จวน ยังจุยได้ไหมสามีเออสุดยังจุยได้ยังยังอยู่อยู่แบบรู้จุยมาเออสุดไอ้ยูจีโอ้กูไม่ได้ตุ้ยนะไอ้พี่เอาพี่เอาจุนิโอ้รู้ไม่รู้ว่ามันทำเออสุดเลยที่จะตัวเออตัวที่ตัดตัวตัดตัวเนี่ยคำว่าตัวที่นี่โบมองใครก็มองนี่ว่า เราเลยมีเนี่ยที่เราว่าที่ยี่หัวก็ได้มาเมียเอาเนาะเนี่ยเราชาวิจารุยานเนาะว่ามีบ้านเราเนาะอันนี้เองอะบาลีชีเรียบาลีมีชีเรียบุรุษชีวิตเออหลวงพ่อท่านคนนี้เรียนเนี่ยเราชาวิจารุยานเลยเด็กเก่าเอาน่าเลยรู้อะไรไหมยังอะไรสิเออรู้ยังจอมีที่เอาเนาะรู้พี่ชายจอมพี่ชายเนี่ยยังอะไรหายเขาไม่รู้โอ้ได้ยังเลยเออหลวง เอาเนี่ยคือยอมเนาะเออเออคนนั้นเราการเล่นเนี่ยดีอย่างเลยครับเราไอ้เจ้าอย่างนี้เทียมโมยอะไรคือยอมเนาะถ้าพกมาเราเพื่อจะเนี่ยไม่ใช่หรอกล่ะเพื่อจะเนี่ยไม่ใช่หรอกเพื่อจะเนี่ยจุดอะไรเนี่ยง่ายกว่าไอ้เพื่อจะมีอะไรอยู่ในเรื่องเราไปลุกเนี่ย ตัวเรื่องเรื่องแบบนี้เขาเรื่องตัวลู่จวนนี่ลู่จวนครับลู่ก็คือเรื่องของเบี้ยเนี่ยเบี้ยจวนเนี่ยโอ้พี่ตัวนี้ครับถ้าจะบอกลู่แกรู้ว่าโยนดอกก้าโยมากาเนี่ยโยเลยเนาะไอ้โยนดอกก้าลูกก้าที่เราพี่โยนดอกก้าโยมากาพี่โยมากา เอลูกพี่เราพี่จอมาลูกพี่มาเลยไม่ดีหรอกเอาเนาะพี่จอมาลูกพี่มาเลยไม่ดีหรอกกูก็ไม่รู้กูคิดว่าเขาดูเขาเนี่ยนะพี่เราเขาจอมาลูกพี่มาดูเนี่ยลูกก็เลยจอมาลูกพี่มาเลยไม่เกเรหรอกเอ้าขอให้มาเจ็บเสียงพาต้องสุดในตัวนี้พี่หรอก ข้าก็รู้ว่าพี่ชายเนี่ยจะโดนรู้ว่าพี่ชายเนี่ยเอลูว่าเนี่ยข้าข้าบอกเนาะโอเคพี่ข้าก็รู้ว่าพี่ชายเนี่ยเคพี่ชายสุดละเคพี่ชายบอกเนาะเออเคพี่ชายโม่ดูอะไรดูเออเราข้าเนี่ยข้าเอลูว่าคู่ทารีย์เราใหญ่ใจเนี่ยรู้ว่าพี่ อังกฤษอะไรรู้สิเอไออยู่เยเวสีทาร์โบราเ
Era solo raro, hanno dono saria, che c'era, da Giulia, no, hai lui Giulia, da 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 Giulia, ပြောတော့ဟောနော်အဲငါကလို့မပြောရင်ကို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 လို့ပြောမှာတော့ငါကလို့မပြောလို့ရှင်လဲသူတို့ကိုလို့ပြောတော့ဟုတ်လားအဲအဲ့လိုပြောမှာပဲဖြစ်တော့ဟောနော်အဲသူကမိကလို့ဟုတ်ပြီအမိမနဲ့တန်းပြီးတော့အဲ့လိုပြောလို့ရသေးတယ်တခြားလူတော့တယ်ဆိုတော့ကဲဘယ်လိုပြောတော့ဟုတ်လားအဲအဲ့လိုဖြစ်တော့ဟာလည်းတော့ ไอ้ดอกสกาเนี่ยแหละเว้ยกูอ่ะจုံผิดแค่อ่ะเลยนะเปียจုံผิดแค่อ่ะเลยนะจ้ะรอตัดแต่กูด้วยรู้เยอะจ้ะเนาะเออกูตะขาพญาเนี่ยตะเบ็ดผิดเนี่ยเนาะแหละตะบี้ดอกก็อัญพญาก็โหเนี่ยอะไรเว้ยเนาะตะเกินน่ะรอตะเบ็ดเหรอวะสุดาที่ปู่กูเนี่ยตะเบ็ดล่ะโอ้โหตะเกินน่ะพญาเนี่ยตะเบ็ดเนาะงาเลยเนาะ ตุ๊กกูก็ပြောได้คําว่าเออโกตมี้ก็หลุပြောได้ဆိုလို့ရှိရင်ဓာတုตมี้မှာမဟုတ်တိုင်းเนาะตุ๊กเปียปวยถ่าได้ตมี้บ่ဟုတ်တော့ล่ะเนาะเออไอ้หลุမျိုးหลุเว้ยဓာตมี้ก็หลุပြောอยู่เว้ยเนี่ยရှင်ตมี้หลุပြောတာบ่กูเนาะใช่ป่ะอเมยตมี้ဖြစ်တယ်ด้วยตมี้ก็หลุပြောတာหลุเว้ยเนี่ยတော့บ่ล่ะเออไอ้หลุเว้ยถ่าตะเกินจ้ะတော့ တကားရရလည်းပဲအမှုပဲမပေးရသေးပဲထွက်လာတဲ့ဟာလေးဆိုတော့အဘိဓာနဲ့ပါနဲ့ပြီးသားတာတခြားတဲ့အသိဉာဏ်ပြီးသားလာပြောကြတဲ့စကားမဟုတ်တော့ဘလို့မှကိုယ်နဲ့အတိပဲမတိဘူးလို့ပြောကြလို့ရတော့အဲလိုဖြစ်တာဗျအဲ့တော့တခုနပြောတာတွေကြောင့်ပြောရတယ်လို့ထွက်လာတဲ့စကားတွေပါဗျတော့ခြေကတော့တော့ကုန်သွားပြီအတာပါတယ်တော့ အဲ့တကယ်တော့အဲပြမနာတွေဟာခုနပရမတ်တွေကိုလောက်တာမှန်ပါဗျာအဲ့ပရမတ်တွေကိုမလုံနိုင်သေးခင်တော့သဘုဒ္ဓတွေနဲ့လုံနေတော့အတ္တနဲ့အမဟာတ္တမအတ္တမနဲ့မဟာတ္တမနဲ့ပဲနေရတာပေါ့နော်ဒီအတ္တကင်းစင်သွားတာဟာဒါပြောမစင်တော့ပရမတ်တမဖြစ်သွားတာလို့သူတို့ပြောကြလို့တော့အဲ့တော့ဘုဒ္ဓဝါဒနဲ့ อัตถวาระหุอนัตถวาระเนี่ยပြောကြတာတော့မှန်ပါဗျာဘောလို့ဆိုတော့ဘုဒ္ဓဝါဒလို့ခေါ်တဲ့ဟာကပရမတ္ထဝါဒကြီးကိုဘုဒ္ဓဝါဒပြောတော့မဟုတ်လားပရမတ္ထဝါဒလို့ဒီမှာတော့ဒီပရမတ္တိဟာဘယ်ဟာမှအတ္တဖြစ်ဘူးအခုလို့အနတ္ထကြီးတယ်ဒီဘုလို့အနတ္ထကြီးတယ်လို့ပြောသူဘုဒ္ဓဝါဒကလောကကြီးမြင်တာကအနတ္တမြင်ညာတော့မဟုတ်လား ပြင်းငယ်မှာတရားသူမျိုးဝိုင်းကိုကြုတ်ကိုခေါ်တယ်ကြုတ်တဲ့တိရသာလူပေါ့ဗျာကြုတ်တို့ကြီးညိုခါသာဒီအစုလေးရပေါ့နော်ဟိုလိုနှုတ်ကိုထုံးလို့ရဲ့အဖေတို့ရဲ့အဖိုးတွေပါတယ်ပေါ့နော်အဲအဲ့ဒီခေတ်အားကြုတ်ကိုအဲအဲ့လူရဲ့ဝိနည်းပွဲမှာသူ့အိမ်ရှိမှာမန္တထူပြီးတော့ဘုရားသခင်ရဲ့လောက်ပါပေါ့အဲ့ဒါကိုကြုတ် ဟာလူတွေမှာကြုံလဲတရားမဆွေးနွေးတောက်ဖို့လို့ဆိုတာပေါ့နော်တခါပါလဲပွေဘူးတဲ့ကြုံကိုဘုရားတို့ခေါ်သမ်းတယ်လို့ပြောလို့မရဘူးဒါကိုလာပါဘယ်ပါဗျာဒီလောက်လာကူလာမှာလို့ဖိတ်ပါတော့ကြုံကိုနေရာတစ်ခုပေးလို့ဘယ်လိုပေးရပါပေးရပါတော့သဘာဝတိနေရာပေးလို့အဲ့တရားဆိုတော့ဟောသဘောနဲ့ကလဆိုင်တဲ့သဘာဝတိနေရာမှာပေးတာပေါ့လို့သူတို့ကတော့ရှိရတယ် ခင်ဗျာထိုင်ရတာပေါ့နော်အဲငါသဘာဝတိလို့ပါစကားပြောပါဘူးသဘာဝတိစကားပေါ့နော်ဟောအဲ့ကြပါစဉ်းစားတာနော်အဲ့ကြပါစဉ်းစားတော့သူတို့တရားစင်းနေကြတာဒီကညောင်းနေတောက်ညင်းညာတဲ့ခုံညာတဲ့ပြောစရတော့တန်ခါသေးဒီခါတယ်ဘယ်လူတို့လဲပေါ့နော်ငါလူတို့လဲအဲ့လို့ဆိုတော့ဒါကြီးကကျင်းတို့ကတရားစင်းတို့ကတော့သူခါတဲ့တန်ခါသေးဒီလူကခါတဲ့ငါလူနေတူတဲ့နဲ့
ူကပြောကြတယ်ကြားဘူးလေလို့အဲ့တော့အဲ့လိုမျိုးလို့ဘုရားတို့မဖြစ်အောင်ကျုပ်ကတော့ဒီကထည့်ရပါပဲလို့ဘုရားတို့တရားစီရင်ရင်စီးလေးနဲ့စီးပြီးချာအဲ့စီးရပါစီးလို့ပါလို့ဆိုတော့ဒုက္ခတာဘုရားတာဘုရားတာဒိရှိဘောနဲ့ဆိုတဲ့တရားရဲ့ဂုဏ်ကြီးကိုချောက်ချက်ကိုဟောချပေးတာအတရားရဲ့ဂုဏ်ကြီးချောက်ချက်ကိုချပေးလိုက်တယ်ကြာအဲ့ဒီစီးတွေ့တရားတွေစီးတွေ့ချာသူတော့အဲ့စီးတွေ့ချတာညာဘလုံးလုံးရှိလိုက်ပြီတော့၄နာရီတော့ကြာသွားတာပဲဗျာလူလဲ10ယောက်လောက်တော့ရှိတယ်ထင်တယ်အဲ့ဒါပါခွေးတွေပြီးသွားပြီဆိုတော့၄နာရီထိုးတဲ့အခါကျပြီးတော့ပဲဆိုတော့ဟောကနေဒီခေါင်းစကားပြောပါပေါ့နော်သူအော်ဒီကလည်းဒီဟောလိုပိတ်လည်းပြောပါပေါ့လားဒီပွဲပြီးပြီဆိုတော့ကြောင်းတယ်ဟောအဲ့လိုပိတ်ပြောတဲ့အခါကျတော့အော်ဒီတရားစွေးနွေးရတော့ညှို့လိုက်တာဗျာဘယ်လိုလဲဘယ်သူပါဟောလားဟောလားဟောလားမရှိဘူးလို့မကျေနပ်တာလည်းမရှိဘူးလို့အကုန်လုံးကလည်းသူတွေသွားသူဟာမြတ်တာကိုဆိုက်သူကြီးလဲရယ်လို့အဲလိုပြောရတာပါနော်အဲဒါတော့နှစ်ယောက်ကလေးကပဲအဲသူတို့သိမြင်တဲ့အသိမြင်တာချင်းချင်းကပ်ကပ်ကလေးနဲ့တတ်တာကိုဆိုက်တယ်။ဒါနဲ့သူတွေကတော့ပရမတ်တတ်တာပဲဆိုက်တာလေ။အဲဒါပဲအကုန်လုံးကတတ်တာပဲဆိုက်တာလေလို့ဆိုတော့အဲ့ဒါနဲ့ဆက်လေးလို့ပြောလည်းပဲညီကုတ်ကျုပ်ပြောရမယ်လို့အဲဘာပြောရမလဲလို့ဆိုတော့ခင်ဗျားသူ့ရဲ့အဲ့ဒီအတ္တဆိုတဲ့ဟာကိုတားထောင်လိုက်တော့သူ့ရဲ့အပြေပြောတဲ့ပုံပြင်ကိုသွားကြည့်ရတယ်လားလို့အမေကပုံပြင်ပဲလို့ပြောလိုက်ဆိုသူ့လည်းဘယ်ရအောင်ဒီပေါ်ဗျာလို့အကျုပ်တို့ကနေပြီးတော့သူ့ပုံပြင်ပြောခန့်တော့သူကလည်းပုံပြင်လည်းမပေါ်တာလားသူ့ဒီမှာမရှိတာလားတော့ပြောတာကိုကိုရှိရှိတော့ဘာလူကြီးတယောက်ရှိတဲ့တဲ့ဟောသူကလူတော့ထုတ်ဓာတ်ကောင်တော့ထုတ်လာအဲ့ဓာတ်ကောင်ကဖြူလာမဲလာမိန်လာမြင်လာမိန်လာဝါလာဘောဘာလူကြီးဆိုတဲ့ခါကျတော့ဟူးဝဲပေါ်တော့တာအင်းလေးလို့ဆိုဟူးဝဲလို့ဆိုတဲ့ခါကျဒါဒူလာလည်းမသိသေးဘူးကိုလာလည်းမသိသေးဘူးပေါ့နော်အဲ့လို့ဆိုဘာလူကြီးတယောက်ရှိတယ်သွားနေပြီးတော့ဘာသာကြီးကိုထပ်ပြီးတော့ဘာတော်လေးကိုသွားတယ်ဟာတော့လည်းဘာတော်ကလည်းအဲမသိရဘူးပေါ့နော်ဒါလည်းပါဒါလို့ပြီးရအောင်တော်တဲ့ရောက်တဲ့ခါကျတော့ဘာပဲဤတွင်ကဘာတိတိပြီးနေတာပဲပေါ့အဲ့ဒါကိုသူကနေပြီးတော့ဘာသာဤတခုချလိုက်တာဘာမှမဟုတ်ဘူးလေဟောသူကဆုံးတယ်ညာတို့ကနဲ့တာလဲသူနေတာလဲခါတဲ့လူအချိန်ကြီးအကြာကြီးပဲလို့၄နိုင်လောက်ကြာတယ်လို့၁၂နိုင်လောက်လာသူနေတာအခုဘာမှမဟုတ်ဘူးဆိုတာဤတဲ့ဆုံးတတ်တာလားအော်မဟုတ်တာဗျာပြည့်ခင်ဗျားတို့ကလည်းဘာလုပ်နေကြတော့လုံးတာလို့ပြစ်ဆိုင်သမားလို့ဘာမဟုတ်တာဘာလို့ဟောပါလို့အဲ့ဒါဟာကျိုးရဲ့ဒီဘုံပဲဗျာလို့ခင်ဗျားတို့အဲဒီဘုံကျုပ်ဖြစ်တယ်ပြောလိုက်တဲ့စကားပဲလို့ပြောတယ်အာဒီလိုတွေခံနိုင်တာဗျာဗျာဗျာဒီလေးကိုမခံနိုင်တာဗျာဒါပေမဲ့ပြီးသွားပြီဆိုတော့လည်းကွဲသွားတာပေါ့နော်အညာကြရဲ့အိမ်မှာတရားဝဲလို့ပါကျုပ်ကတရားဟောအဲကျုပ်ကတရားဟောပါညာကြတရားဝဲတင်းရောမလာတော့တင်းရောဝန်ကုန်လာတော့ညာသာကြွေးဖို့အတွက်တော့မှပြင်ထားတာသာမသွားကြဘူးလေဟောအန္တလီပြန်နေလူကပြန်သခိုင်းပြန်နေလူကပြန်ဖို့တော့တခါလေအဲ့လိုပြင်ငယ်ပဲပြန်နေလူကပြန်တင်းရောမှကိုမပေါ်လာဘူးကျုပ်ကတရားဟောသွားတယ်ဗျာရောက်သွားတော့သူ့တဲ့ရှင်သားလေးမတ်တဲ့ရဲ့မတ်တဲ့တိုက်စားရပါဒီဝဲလေးနဲ့ကလည်းနိုင်နေထားတာလေကျုပ်တို့ကသမားတော်မှာသွားကြတယ်သမားတော်ကတော့ဘူးမရှိဘူးအဲကျုပ်တို့ခွန်ကြီးကလေး၃ပါး၄ပါးပဲရှိတာနော်အဲ့ဒါလေးသူ့ရဲ့သမတ်ကလေးလုပ်တဲ့သူကနေပြီးတော့ခွန်ကြီးလေးဟောပြလိုက်ပြီးလာကတည်းအဲ့ဒီပွဲရှင်ကလည်းထပ်မတွေ့တော့ဘူးတော့လည်းမတိုင်သူလည်းမကြိုက်သူလည်းအကုန်လုံးပြောတော့ဒီဘုရားကဘာတိတဲ့ကြီးလို့ဘုကြီးပဲလို့ပြောတယ်အဲကြီးတဲ့ကြီးတယ်ကွာအဲဘုကြီးပါဘုရားကဲအဲ့လို့ဆိုတော့တကယ်ကြတော့နတ်တကြီးကတော့ဘယ်တော်မှလဲပေါ့နော်နတ်တကြီးကဘယ်တော်မှလဲပြည်ပဲ
ပရမတ်တွေကိုတရားလို့လုပ်ပြီးလို့ရှိတော့အနတ္တတော့တကယ်အပြည့်ပေါ့အဲ့ဒါဒါဟိန္ဒူအားလေလုပ်တဲ့ဟာဗျာတော့အဲဟိန္ဒူအားလေလုပ်တဲ့ဟာဖြစ်ပြီပဲဒီနေ့ကတော့ဘုရားဝါဒဆိုတာဘုရားဝါဒရဲ့အရိယတရားကိုသိမှမသိအောင်မသိတဲ့အခါကျတော့ဟောအဲ့ဒီလိုမျိုးတော့အနတ္တဝါဒလည်းဖြစ်တယ်ခြေဘဝနဘဝဝါဒလည်းဖြစ်တယ်လို့ပြောတော့ပေါ့နော် အဲ့တော့ဘုရားကိုပုံမှန်သိမယ်ဆိုရင်အဲ့လိုကြိုက်မျိုးဆိုင်မျိုးနဲ့တော့ပြီးလို့ဘုရားဘဝကြီးရနေရင်လာတယ်လို့မာရုခိုင်လုပ်တယ်ခရုနာနော်သူ့မိကအဖေဖြစ်လို့ဘုရားလေးလို့တော့ဘုရားဘီရဲ့ကလေးလေးဖြစ်တယ်တော့ဝေးပြီပဲဒါပဲလူပဲအဲ့ဒါအနေနဲ့ကြီးလာတော့သူလည်းပြင်တော့ဖြစ်ပဲအဖြစ်အဲ့ဒါတွေကနေပြီးတော့အားမရတဲ့ခါကျတော့ ดูรอบที่ฐานนี้ก็ตกไปแล้วดอดถัดได้ขนาดแล้วรู้ว่าดอดแล้วก็เจียได้ปรมัตติอยู่ขึ้นเอาเราไปเจียเจียปรมัตติอ่ะรู้ว่าไม่อยากรู้อยู่ในขนาดแล้วไอ้อะไรอ่ะบาเอาผิดสิรู้เนาะตัวอัตตะกูไปเปลี่ยนบ้านสิเนี่ยตู้กูไปเปลี่ยนบ้านสิเนี่ยอัตตะรู้เปล่าล่ะกูเอาตู้รู้เปล่าเลยอ่ะก็บาเลยเนาะไอ้รู้เว้ยตู้กูไปเปลี่ยนบ้านสิเนี่ยเปลี่ยนบ้านสิเนี่ย ထုတ်တယ်စီတယ်ဆရာကြာဒါလည်းတော့ဘူးပုံစီတဲ့ဥစ္စာတွေနဲ့သားတွေများတယ်လို့ပြောအဲဒီတဲ့ဥစ္စာနဲ့သားတွေများကသွန်ပြလန်တလားအတော်ထဲမှာကျင်းရတယ်ပရမတ်တရားသွန်ပြလန်တလားဒီလန်တလားဆိုတော့ကြာသူစတရားဟောပြီဆိုတော့တပည့်စကြာဟောတယ်အဲတပည့်စကြာဟောတယ်ဆိုတော့တပည့်စကြာကိုနာကြားတဲ့သူတွေကိုပထမဆုံးပြောလိုက်တဲ့စကားက เออตัวอ่ะเป็นเตียตะบ้าชื่อเลยอซ้อนหยอดนี่แหละอ๋อไอ้เตียตะบ้าสระบาวคือตูจินเลยพี่รอหลุช้าแกเลยกูว่าแล้วก็ตูจินเลยพี่รอหลุช้าแกเลยปรมัตถ์กูว่าเอาดอจองกูนี่กูว่าไอ้ไอ้นึกกูหาตะเกรอลัมมาดิเวไอ้ลัมมานึกกู ချင်းကတော့တဲ့အခါကျမှအားဖြင့်အရိယတရားဆိုတာသိလာတယ်လို့ဘုရားဒီလိုပြောတယ်ဗျာနော်အဲ့တော့အရိယတရားဆိုတာဟာသိဖို့တော်တော်ခက်တယ်လို့ပြောကြတယ်နော်အဲ့တော့အရိယတရားကိုအခုကျတော့သိလို့ကိုမရနိုင်တော့ဖြစ်သွားတယ်ဗျာဘာဖြစ်လို့သိလို့ကိုမရနိုင်တော့ဖြစ်တယ်လဲဆိုတော့ဘုရားပုံစံပြတ်တယ်ဗျာကလူငယ်တဲ့သူငယ်တဲ့ကောင်ကဘုရားပြမယ်လို့ အဲ့ဒီအဲ့ဒီကဗျာကြီးရဲ့ဇာတိကိုရတာအဲ့ဒီကဗျာကြီးရဲ့ရောကြပေးချက်ကိုသူရလာခဲ့တယ်ဆိုတော့ဘောနပြားတိတ်ဆိုတော့နော်အဲ့လိုမျိုးလူများတိရပါတယ်အဲ့တော့ဘုရားတက္ကဝဆက်ကြတယ်ဘောရမဆရာဖြစ်ပါကဲအဲ့ဒါကကိုယ်ကနေရအဲ့ဒါကိုချိန်ခိုးနေရပြီဆိုအဲ့ဒါချိန်ခိုးနေသေးတယ်ကဗျာကြီးရအောင်ကျန်လို့ ရတရားကိုကျေလို့အဲ့လိုအရိယတရားကိုဟောခြင်းနဲ့ပြီးတော့အဲ့ဒီတရားလည်းပဲဖြစ်ရတယ်အဲ့တော့အခုကဘုရားနောက်ကိုလိုက်ခြင်းနဲ့ဆိုအရိယတရားရှိတယ်ဒီတော့ကိုလိုက်တာပေါ့လားအဲ့လိုလိုက်ရင်ကဲဆိုရှင်တော့ဘုရားကိုပုံမှန်တိုင်းတော့သိတာပဲဟုတ်ချက်ပြောရတာပေါ့လားနော်အဲ့အဲ့ကပြီးသွားတဲ့အခါကျတော့ဘုရားနောက်ကိုသူဘုရားကိုတော့ဖြစ်အဲ့လူသား 4 ပဲမဆက်ကိုနှစ်အထိလူသားပဲ35နှစ်6နှစ်နောက်ထပ်တော့တဲ့ထင်လိုက်တယ်ဆိုတော့35နှစ်အနည်းပေါ့နော်35နှစ်ဒီလူသားပဲလည်းပဲနော်အဲ့ဒီကနေမှ35နှစ်ကနေပြီးတော့မယ်လို့ဆိုတဲ့ခါကျမှသူကနေပြီးတော့အရိယတရားကိုသူသိလာတာပေါ့နော်ဒီအရိယတရားကိုဘာနဲ့သိလာတယ်လဲလို့ဆိုတော့လူဖြစ်တယ် သူမမကောင်းမှုတွေပဲလို့ဖြစ်တယ်လေ။ကောင်းမှုတွေပဲလို့ဖြစ်တယ်လေ။အဲ့ဒါတွေရဲ့အကြောင်းတွေကိုမြင်တဲ့အခါကျဒီအကြောင်းတွေကိုတောင်းဘယ်လိုဖြစ်တာလို့ဆိုတော့ဒီအခုဖြစ်နေတဲ့အကျိုးတွေကနေပြီးတော့ဒီအကြောင်းတွေကိုဖြစ်စေတယ်လို့ဟောသူတန်တရားမြင်ပုံကတမျိုးဖြစ်သွားပြီ။တမန်တော်လူတွေမှာသူတို့မကောင်းမှုကိုလုပ်တယ်ဆိုရင်တော့မနည်းကတော့ပြောတယ်။ အတွေးတွေအမြင်တွေအတွေးခေါ်တွေအမြော်မြင်တွေကနေဖြစ်တယ်ဒီအတွေးခေါ်ပြန်ရတယ်ရှားဘူးတာကရတယ်လား
Google nước thông đã tại nhà đã là họ ấy luôn như này nhà là đây thì đã đuôi khó chịu là đuôi khó chịu đập nhau bị chết đấy thì đuôi khó má đấy nhau bị má đấy thì nó thâu quên ra thì họ nuôi cha thì lại là má cùng nhau mà bỏ đó là má lúc chuyện nó không bị chia ta mù lẹ về má má mà là chia ta mù má thì luôn nó sẽ sưu cha mù lẹ má má về yếu thử mù lẹ má mà về thế thì má thì anh đuôi khổ thì làm chuyện gì lên họ đuôi khổ má về chuyện gì mà là bỏ ra nếu đi chia cha hà đuôi ở trên nhà chia cha về đi đuôi ở trên nhà chia cha cả là bé lu thuê đi chia chia lại à bé lu à đi đi chia đi hồi đấy này á đi chia nhà này á bé lu thuê lu chia đi chia bia thế này đi đi chia bia thế hào lên đồ biểu lên đi chia chia hào lên đồ biểu lên đồ đi chia bia thế hào lên đồ không cả bị cả là đi khu nào đó chia nhà chia cha theo theo lại nhé tu viện đã đi chia bia thế à thế cái lúc mà đi ở số này là lúc bị cả là không được đi ở số này là lúc bị cả là đi chia nhà chia cha theo lại lại lúc chia đã thế nó đi chia chia của nó ဒီတော့လို့ရရင်ချစ်ချီဒီတော့လည်းမနစ်နေလို့ရှိတာတော့ဒီချစ်ပြတ်တယ်လို့ပြောပါပေါ့နော်အဲ့လို့ဆိုတော့နံပါတ်1အနေနဲ့ကတော့ဘုရားရဲ့နောက်လိုက်နေတဲ့သူတွေရဲ့နံပါတ်1ပြည်ရာလို့တာကတော့အစွန်းတစ်ပါးပဲဒီစွန်းတစ်ပါးတော့ဘုရားဘာသာဝင်ဖြစ်နေခံယူတဲ့သူကိုသူဘုရားဘာသာဖြစ်သလားမဖြစ်ဘူးလားလို့ပြီးချင်အစွန်းနေရပါတယ်လို့ပါလို့မေးလိုက်လို့ရှိရင်သူ့အစွန်းနေကိုပြောပါမယ်အဲဒီအစွန်းကိုသူမပြောနိုင်ဒီအစွန်းကိုမသိဘူးလို့ဆိုလို့ရှိရင်ဘုရားဟောတာသူမဟုတ်ဘူးဘလောက်ပဲဘုရားကိုဒီနေ့ကိုတဏှာကြီးသုံးနာရီကြာအောင်ရှိခိုးရှိခိုးဒါဘုရားဟောတာမဟုတ်ဘူးလို့သူပြောပါမယ်ဘုရားဟောတာမဟုတ်ရင်ဘာသာသာတော့ခုနတော့ဟာပရမတ်ကြီးကိုဒီဘာသာတွေကိုသင်လာခဲ့တဲ့ထေရဝါဒဘာသာလို့ပြောပါမှာเนาะအဲ့ဒါထေရဝါဒဘာသာပဲအစိုးမတည်ဘူးစေထေရဝါဒဘာသာပဲအခါဘုရားကိုလည်းပဲခုနလူသားဖြစ်နေမတည်ဘူးလို့ဆိုလို့ရှိရင်အဲ့ဒါလည်းထေရဝါဒဘာသာပဲလို့ပြောတော့ဗုဒ္ဓဘာသာမဟုတ်ဘူးအဲ့လိုမျိုးပဲねဘုရားကိုလည်းပဲလူသားသာတည်လာပြီအဲ့နောက်တစ်ခါအဖေကဟောကြားတဲ့တရားတွေလည်းဟောကြားတဲ့တရားမသိသေးဘူးအဆုံးမသိဘူးဟုတ်တော့အဆုံးသိတယ်ဆိုရင်လည်းဒီလိုပဲဘုရားဘာသာပဲလို့ပြောပါတော့เนาะဘာဖြစ်လို့အဆုံးကိုဘုရားဘာသာပြောတာလို့ရှိရင်ဒီအဆုံးနေကအမားတွေဖြစ်နေတာဟုတ်ဘာအဆင်းသာနိုင်ရတာတွေ့ကြည့်ဟုတ်တော့အချမ်းသာတွေအမြင်နဲ့လို့ရှိရင်အဲ့ဒါကိုမြည်ဝဲလို့ရှိရတော့မာရွဲ့နဲ့ဟိုလေကမာရွဲ့နဲ့အတွေ့ခေါ်ဆန္ဒဆွဲတွေဆန္ဒဆွဲအမြင်နဲ့လို့လို့ရှိရင်မာရွဲ့နဲ့အတွေ့ခေါ်ပြပါမို့လားမာရွဲ့နဲ့အတွေ့ခေါ်ပြရင်မာရွဲ့နဲ့အတွေ့ခေါ်ကနေပြီးတော့မာရွဲ့နဲ့အတွေ့ဟိုလေအမြင်ကိုပေါက်စေပါမို့လားအဲမာရွဲ့နဲ့အမြင်ကိုပေါက်စေတဲ့သူလို့ရှိရဲ့ဘာဖြစ်လဲဆိုပါရွေးနဲ့ဝင်သားမှုလည်းလုံးပါပဲပေါ့နော်ပါရွေးနဲ့ဝင်သားမှုလုံးလို့ရှိရင်ပါရွေးနဲ့နိုးချမှုလည်းဖြစ်ပါပဲပေါ့နော်ပါရွေးနဲ့နိုးချမှုဖြစ်ရင်ပါရွေးနဲ့ထကြွမှုလည်းဖြစ်ပါပဲမို့လားပါရွေးနဲ့ထကြွမှုဖြစ်လို့ရှိရင်အဲပါရွေးနဲ့ရှင်းတာမှုတွေဟုတ်တော့လှုပ်ရှားမှုတွေပြောချမှုပြောဆိုမှုတွေလည်းဖြစ်ပါပဲမို့လားဒါဆိုလူချင်းရရှိချက်ကအမှားဖြစ်ပါတယ်အမှားဖြစ်သွားပြီလို့ဆိုရှင်ဒီအမှားဖြစ်တဲ့အတွက်ဘာဖြစ်မှာလဲဆိုဒုက္ခဖြစ်မှာဟုတ်တော့အဲဒုက္ခဖြစ်မှာပဲလို့ဆိုဒုက္ခဖြစ်တယ်လို့ဆိုချင်တော့လေဒါအရင်ရှင်းပါပဲအရင်ရှင်းဆိုးပဲအရင်ရှင်းညမယ်လို့ပြောပါမဟုတ်လားဟုတ်ပါဗျာဩဒါဟုတ်အဲကြောင့်မို့လို့ဒီရှင်းမှာကိုဒါမဖြစ်စေဖို့ရအတွက်ဤချင်းသူမဖြစ်စေဖို့ရအတွက်အစွန်းတရားကိုမပြီးဝဲရဘူးလို့သူ
ဒီလိုပေါင်းကြီးနေတာပဲလို့များနေတာပါလေဆက်ရှိပြန်ဒါဝိသနာရည်လာမှာပဲဒီဝိသနာအောင်မြင်သွားပြီဆိုရင်တို့တွေးမယ်အဲ့ဒါကိုတွေးတော့ပါဘုရားတွေးပြီလို့ဆိုရင်တွေးခေါ်လိုက်လို့ရှိရင်တော့လည်းသူမြင်ပြီဆိုရင်လည်းအဲ့ဒီချမ်းသာမဲ့အမြင်ကိုအာဟောရင်ဖြစ်နေတယ်ဟောကြတယ်ဟောတော့နောက်တစ်ခါတစ်ခုကတော့သူမသူပြီးနိုင်တော့ဘူးလို့ဆိုတာတော့ဒီကညှိချမှာပါငှိချမှာပါပဲမငှိချမှုလို့ဆိုလို့
chiến tâm mù yế, lục xa mù yế, biểu thủ mù yế gà. Cô đeo thế này lưu lục mì yá đo nạc vẻ thật chá rõ. Lúc khá là cô nê xuyên bí rõ, thì á cú đồ mù, lúc khá nê tùa mà khá nê. Mà khá nê nê khá chá dù nê cô nê á rõ, mà đê rõ ủ lục xa mù yế bí bí gì. Tà lưu ốc thủ quê mà mò nà, thì lưu ốc thủ quê rà cô, tà mà nhìn xa mù lục bá lục bió rà rõ. Lưu á, nhó dê nó, lưu yên lưu á, mì khô nê á rõ mò nà. Ludiao ga ludiao go piko ni ara ko le tumya go piko ara tumya le ko piko ara ba no ai lu su le ga ja ai mi ko sia ga tu le mi yo tu le mi yo tu le mi yo so ko ni ara he chin na ba la ko ni ara he chin ni bi so ba ne pyo no de ke ro pyo le so ra ba le cloud ba sao ni chou tha da ho ma lu wu de no Vita nè chung ma lâu nè, thù vi vio là xì vè mò là gà. Thì kè vè tiao nè tiao hà, lâu ma hàm yì tiền xàm xì vù, khi kèn nè hè lù thuê nò. Thù rù chào lì tùy lè nò, hà rì xì là nò, hà rì gù là hà rì lù thù vio mò mò nò. Ê lù miu lù đà, vio hà vè vè nò. Thì rò, nhu tù, thì á gù dù mù hù, xè nà nà yà rà tùy tì yè, chà nà tùy hà mì nè. Bị vệ lại ấy, con nào đó là áo dù là nhau bỏ dòng tàu là á. Ấn dù bọn này, xin là này là tuy thị chán là tuy thị hùng nhìn lại đó. Thị chán là thị hùng là thủ đo nhìn này quá, thủ đi là cố xí là thị công bê gọn nó. Chú lại, à tu thủy là tu lúa đã thủy công cụ nhìn lại, hốt đồn là nó. À tu thủy thì khá là dù thế là lúa hốt đá em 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 hốt đá. ไอ้หลุเลิกไปรู้สิเนาะแล้วเว้ยตัวแล้วเว้ยกูบ่มาไอ้หลุเว้ยขึ้นมาบ่ล่ะไอ้หลุขึ้นมาเว้ยตัวอ่ะต่อได้หลุโหดต่อได้ต่อได้หลุบ่ฮู้รู้สิตะนอกกูด่าโหดขึ้นมาบ่ล่ะไอ้หลุสุดแล้วถ้าจะตีโหลမျိုးหลุกามกุตุตีอมีซวยขึ้นเด้ဟုတ်บ่เนาะฉันน่ะซวยอมีเนี่ยลุเตกามกุตุอ่ะแล้วเว้ยလူတို့ခါပဲလို့သူပြောကြဆိုတော့အဲဒီကာမကုသိုလ်ဖြစ်ရင်လည်းပဲခုနလိုပဲအတွေးခေါ်ဖြစ်မယ်ပြောပြဖြစ်မယ်ဒီချက်ရှိချက်ကိုလာပါပဲဒီချက်ရှိချက်ကအဆုံးသုံးချက်ကဟုတ်နော်အဆုံးသုံးချက်လို့ပဲပြောကြမှာဆိုတော့အဲဘောလုံးစင်တော့သူ့ရဲ့ရှင်းတာမူရဲ့လှုပ်ရှားမှုရဲ့ပြောဆိုမှုရဲ့အဲ့ဒါတွေကလူသိရှိရဖြစ်လာတယ်ကိုမျက်နာပြောင်းသားပြီဆိုရင်မျက်နာပြောင်းတာကိုလူတွေသိတာပေါ့နော်အဲအဲ့လိုပဲကိုယ့်ရဲ့လှုပ်ရှားမှုကလည်းပဲလူတွေကနေပြီးတော့သိနေပြီကိုယ့်ရဲ့ပြောဆိုချက်ကလည်းပဲလူတွေကသိနေပြီဆိုတော့ကြာမမှန်မှုဆိုရင်ဟောဒါလည်းဖယ်ရှားပါဘူးမလားအဲ့ဒါလည်းဓမ္မကုသိုလ်ကလည်းအဲ့ဒီနေသူလည်းဖြစ်တာပဲအဖြစ်တဲ့အခါကျတော့ကာမကုသိုလ်တွေကလည်းပဲသူကလည်းပဲပေးစရာဟာတွေလို့သူပြောပါပေါ့နော်အဲဒါပထမအစွန်းဟုတ်လားပထမအစွန်းဖြစ်စီတယ်ကံနှမျိုးရဲ့လူပေါ်မှာလေပတ်ပုံအချက်ရှိချက်ပေါ့နော်နောက်တစ်ခါဒုတိယအဲဟိုဘက်ကဒုတိယအစွန်းကတော့ပါလေကျွန်တော်အတ္တကိလေသာယောဂဆရာကအတ္တကိလေသာဆိုတာအတ္တမိမိကိုယ်ကိုကိလေသာပြပါနဲ့ဆိုတော့ကိုဟာအခြင်းကိုလည်းပြီးနေရတယ်အတန်လဲမီးနေရတယ်အနံ့ရတာအတွေ့အထိလဲမီးနေရတာပဲဟုတ်လားဒီအခြင်းကိုမမီဘူးဆိုရလို့ရှိဘူးဟုတ်လားအတန်ကိုမမီဘူးဆိုရလို့မရှိဘူးအဲ့လိုတခြင်းနားထောင်ကျင်းနေတာပဲနော်ကိုယ့်ရဲ့ချီးမွမ်းထောပနာလောက်တာဆိုရင်နားထောင်ကျင်းနေတာပဲဒါလည်းအတန်ပဲမဟုတ်လားအဲ့အဲ့လိုမဟုတ်ဘဲနဲ့ဒီကိုယ်ပေါ်မှာပြောဆိုမှုတွေဆိုရင်လည်းပဲဟောတခြင်းတွေပါနေလို့ตัวนัดท่องเย็นนี่ล่ะครับถ้าว่าก้าวหน้าโอ้นัดท่องเย็นมาก้าวหน้าสิลาบ่ควรท่านเนี่ยจ้าจิมูสุบิรอเอาลุดาเว้ยบ่ล่ะตะเกลือกูใจนิดแต่นี่แหละอตันนี่จ้าเลยสิทธิ์เนี่ยจีล่ะอ๋อสิทธิ์เนี่ยจีล่ะเลยสุจริงก็တော့เนี่ยดีๆก็တော့พี่ก้าวมาบ่เนาะเออไอ้หลุหมู่เว้ยเนี่ยอซ้วยเนี่ยชันน่ะแม้ชันน่ะแม้อเมียนเนี่ยเออก็เลยจุดว่าပြွေးမိရင်တော့ခန္ဓာမဲ့အမြင်ပြွေးရင်အခြင်းအလည်းပဲပါ
မှချမ်းသာဘူးပြီးတော့ဟုတ်ကဲ့နော်အတန်လည်းပဲဘာမှချမ်းသာမပြီးတော့ဟုတ်ကဲ့နော်အဲ့လိုပဲအဲအနတ်နေရာလည်းပဲဘလောက်မွေးတဲ့အနတ်ဖြစ်နေနေအဲ့သူ့အနေနဲ့အဲ့ဒါချမ်းသာမဲ့ပဲဒါဘာမှချမ်းသာဘူးအဲ့လိုအရာကလည်းဘလောက်ပဲချူချူကောင်းကောင်းစိတ်စိတ်တခါလေအဲ့သူ့အနေနဲ့ဒါအကျိုက်နေသက်တာလည်းမဟုတ်တော့ဘူးဆိုတဲ့အကြောင်းသူ့ဘာနဲ့ချမ်းသာအနဲ့ဝချတာပြန်ရှိတော့ဘောနော်အဲအဲ့လိုဖြစ်ပြီးဆိုရင် तू อ่ะအဲ့လိုမျိုးလို့ဒုတိယအစိုးကိုမိဝဲမိတဲ့ပုံပါလည်းပဲဒုတိယအစိုးမိဝဲမိတဲ့ပုံကတော့ဘာလို့လဲဆိုတော့အာရုပ်ရှုမယ်ပါဆိုပြီးဒီကလာအဲရုပ်တွေကိုရှုပြီးနေပါမို့လားနော်အဲရုပ်ရှုဖို့ရန်အတွက်အဲ तू ဘယ်လိုမျိုးလို့အတွေးခေါ်လို့လဲဆိုတော့ချမ်းသာမယ်ဖြစ်ကိုဟုတ်လားအကျဉ်းသာမဲ့ပြောရတွေးခေါ်တော့ဖြစ်နေပြီအဲ့ဒီအတွေးခေါ်တဲ့လူကျဉ်းသာမဲ့ပြောင်းကမလုပ်မလဲဟောအမျောမြင်ပေါ့နော်ဘာပဲဘာလုပ်မှဖြစ်မှာကျဉ်းသာမဲ့ပြောင်းကဟောအမျောမြင်ဖြစ်လာပြီအဲ့ဒီအမျောမြင်ရလာပြီဒီအမျောမြင်ကိုဝင်စားလိုက်ရင်ပုံပေါ်လာမှာပေါ့လားဟုတ်လားပေါ်လာလို့အဲ့ဒီဟာလိုကြားလာပြီထားကြလာပြီဆိုရင်သူအလေးဝင်နေပဲရှိနေတော့မယ်တော့ဟုတ်ကိုလမ်းနဲ့ကြွရဲချရဲဆိုရင်ဟာတော့ပဲရှုနေတော့ပဲတော့ဟုတ်ထိုင်နေထရဲအဝတ်တဲစားရဲဆတ်ရွှေဒီလောက်ပဲတည်နေတော့ပဲချမ်းသာတို့မတည်တော့အဲချမ်းသာမတည်တော့ဘူးလို့ဆိုကြည့်ရဲမတည်တော့တဲ့လည်းသူဘယ်လိုလုပ်ပြီးတော့ချမ်းသာမှာလဲသူကချမ်းသာဟောချမ်းသာတော့ဆိုရဲလေကသူ့အပြောလဲမချမ်းသာဘူးသူ့အနေလဲမချမ်းသာဘူးဟုတ်တော့အဲသူ့ရဲ့အပြုတ်လဲချမ်းသာတော့ဘူးလို့သူပြောရဆိုတော့အဲ့လိုစီသူ့အတာသူ့ကိုကမျိုးမိန်နေမှာပေါ့နော်တမန်ဘုရားထုတ်တဲ့လူတွေကြည့်ပါလားနော်တမန်ဘုရားထုတ်တဲ့သူတွေဟာလမ်းဆန်းပြီးမလာဘူးမျိုးမိန်ပြီးတော့လာတယ်နော်တမန်အဲကျုပ်တခါမိုးရွာမှာဘုရားပွဲတစ်ခုမှာပြောမိတယ်အဲအဲ့ဒီဘုရားပွဲကတော့ဒီမှာသောရိကကျောင်းရဲ့တောင်နာရှိရောက်နေပါပဲဗျ။အဲဟောရတာလည်းပေါ့နော်။အဲအဲ့မှာဟောရပါလေဆိုတော့အခုတရားထုတ်တဲ့သူတွေကများလို့မျက်နှာတွေကြည့်လိုက်ချင်းရှုပ်သွားနေနေတယ်လို့။အဲသူတို့ကဘုရားတပည့်မဟုတ်ဘူးလားလို့။ဘုရားရဲ့စေတုတော်ကြီးကြီးသားပါလို့ဘုရားစေတုတော်ရဲ့မျက်နှာလည်းပဲသူတို့ယောဂီတွေရဲ့မျက်နှာလို့လားပေါ့။ရှုပ်သွားပြီးနေသလားပေါ့နော်ဟုတ်တယ်လားနော်။အဘယစင်တူတော်ရဲ့မျက်နှာကြည့်ချင်းတကယ်တီးကြီးပြီးတော့တခါတဲ့အဲပြုံးရွှင်နေတာပဲပေါ့နော်တကယ်ပြုံးရွှင်နေတာမဟုတ်တော့မှသူ့အနေနဲ့လမ်းဆန်းတီးကြီးနေတာယူဖျားမျက်နှာပေါ်ပြတယ်ပေါ့နော်အဲယောဂီရဲ့မျက်နှာအဲ့လိုမျိုးရှိရပါလားရှိပါဘူးဒါကလို့ရုပ်ရှုလို့ဟုတ်လားရုပ်မဲ့ကိုရှုလို့ဟုတ်ကဲ့နော်ဒီပရမတ်ကိုရှုလို့ပေါ့ဗျာနော်ခုနကတော့ခုနပထမဆွားတော့အဲသမုဒ္ဓိကိုရှုပေါ့နော်အဲသမုဒ္ဓိရှုလို့ရှိရဲ့အဲဘယ်မှာဩသမုဒ္ဓိရှုတော့ကံနှမျိုးကိုကျူးလွန်တယ်နော်အကုသိုလ်ကံကာမကုသိုလ်ကံကိုကျူးလွန်တယ်အဲအကာမကုသိုလ်ကံကာမအကုသိုလ်ကံလည်းကျူးလွန်တယ်ကာမကုသိုလ်ကံလည်းကျူးလွန်တယ်သမုဒ္ဓိတမားကနော်မှန်ပါဗျာชีวะนอกวะมาหลุเลยပြောလို့ရပါတယ်เนาะနောက်ปรมัตถ์ကိုရှုပြီလို့ဆိုလို့ရှိရင်ปรมัตถ์ရှုတဲ့အတွက်သူတို့မျက်နာတော့ဖြင့်ခါလဲညှို့မိန်ပြီးတော့နေတယ်အဲအဲ့မျက်နာတွေညှို့မိန်ပြီးတော့လူလည်းပဲခန်းချောက်ပြီးတော့နေတယ်လို့ဆိုလို့ရှိရင်အဲ့ဒါဘာရှုလို့လဲလို့ဆိုရင်တော့ဒုတိယအဆုံးဖြစ်တယ်အချမ်းသာမဲ့အမြင်ကိုရှုလို့ခေါ်လာတာအချမ်းသာမဲ့အမြင်နဲ့လှုပ်ရှားလို့ပေါ့เนาะကဲအဲ့ဒီလိုမျိုးလို့ဆိုတော့တရားအစွန်းတစ်ခုပဲပေါ့နော်အဲ့တော့ပြောမယ်ဆိုရင်တော့တရားတွေကသစ္စာဖွဲ့တော့မယ်လို့ဆိုချင်ဘာသစ္စာဖွဲ့ဘူးလို့ဆိုတော့ဒါတွေကဒုက္ခဖြစ်ခြင်းအကြောင်းတွေဖြစ်မနေဘူးလားဖြစ်နေပါဘူးအကုသိုလ်ကံတွေဖြစ်ရင်ဒုက္ခဖြစ်မှာကာမကုသိုလ်ကံတွေဖြစ်ရင်လည်းဒုက္ခဖြစ်မှာဒုက္ခဖြစ်မှာပဲယူပကုသိုလ်ကံနဲ့အာယူပကုသိုလ်ဖြစ်ရင်လည်းဒုက္ခဖြစ်ဒီကံလေးမျိုးကဒုက္ခဖြစ်နေတဲ့ကံလေးမျိုးပဲเนาะအဲ့ဒါဒီကျုပ်တို့ဘုရားဘာသာမှာတော့
ကာမကုသကဟာဒုက္ခကိုဖြစ်ဘူး။ဒီဘကုသကနဲ့အာယုဘကုသကကတော့ဒုက္ခကိုဖြစ်ဘူး။အကုသကတခုတည်းပဲဒုက္ခဖြစ်တယ်။ဟောဒီလိုသိရတော့ကဲဒါဆိုတော့လည်းပဲတကယ်ဘုရားရဲ့ပဋိစ္စသမ္ပါဒကိုဒါသူတို့ညှင်းဆန်လိုက်ရရောက်တယ်ဆိုကြတော့ဘုရားကဝိဇ္ဇာပိညာသင်္ခါရလို့ပြောတယ်။အဲ့ဒီသင်္ခါရလို့ဆိုတဲ့ထဲမှာကံလေးမျိုးပါ။အကုသကလည်းပါတယ်ကာမကုသကလည်းပါတယ်ယူဘကုသကအာယုဘကုသ
ာပေါ့ဗျာနော်အဲ့ဒါတွေကနေပြီးတော့ဝိညာဉ်တွေဖြစ်လာတယ်ဆိုရင်နော်ဩတဏ္ဍာတွေဥပါဒဏ်တွေဖြစ်ပြန်နော်အဲ့ဒီတဏ္ဍာတွေဥပါဒဏ်တွေဖြစ်တဲ့အခါကျဘဝဆိုတာဖြစ်လို့ဘဝဆိုတာဘာလို့လို့မေးရင်ဒီကာမကုသို့ဘဝဒီဘဂုသို့ဘဝအကုကာမအကုသို့ဘဝကာမကုသို့ဘဝယူဘဂုသို့ဘဝအိဘဂုသို့ဘဝတွေပဲမဟုတ်လားဒါကဘဝပစ္စယဇာတိလို့ပြောတယ်အဲ့ဇာတိကဘာလို့ဆိုတော့အတွေးခေါ်နေမျောနေနေပဲဟုတ်ကဲ့နော်အဲ့ဇာတိဖြစ်တဲ့အခါကျဇာတိပစ္စယသရမရဏဒုက္ခပရိဒေဝဒုက္ခဒေါမနတုပါယတာလို့သူပြောတယ်နော်အဲသရမရဏကဒုက္ခတွေပရိဒေဝတွေဒုက္ခတွေဒေါမနတာတွေဥပါယတာတွေကိုသရမရဏပြောတာပဲဗျာနော်ဟုတ်ပြီအကုသကငါသာဒုက္ခပရိဒေဝဒုက္ခဒေါမနတာဥပါဒါကိုဖြစ်စေတယ်လို့ပြပြောသလားအကုန်လုံးကံတွေကဘဝတွေရပေါ့နော်ဘဝပစ္စယဇာတိဓာတိပစ္စယသရမဏာဟုတ်အဲ့တော့ဘဝတွေကပဲသရမဏာဖြစ်စေတာပဲဟုတ်လားဘဝတွေကကံ၄မျိုးကံ၄မျိုးဘဝခေါ်တာဆိုတော့ဒီကံ၄မျိုးဟာအဲသရမဏာလို့ဆိုရင်ဒုက္ခပရိဒေဝဒုက္ခဒေါမနတာဥပါဒါကိုဖြစ်စေတယ်လို့ပြောတာဘယ်လိုတော့ဒုက္ခမဖြစ်ဘူးလားဗျာနော်အဲကံ၄မျိုးလုံးဟာဒုက္ခဖြစ်တာပဲအဲ့လို့ဆိုတော့ဒုက္ခဖြစ်တယ်လို့ဆိုဒီကံ၄မျိုးကိုဘယ်လိုပြောရမလဲလို့ဆိုတော့ဒုက္ခရဲ့အကြောင်းပြောရပါဘူးလားပြောရပါတယ်ပြောရပြီတကယ်လို့ဒုက္ခပရိစ္ဆေဝဒုက္ခဒေါမနတာဥပါယတာတွေဖြစ်နေပြီလို့ဆိုချင်ရဲ့သူဒုက္ခဖြစ်နေပြီဆိုရင်သူဘသူ့ကိုသိတော့မှာလဲမသိတော့ဟောသူကပရိဒေဝတွေသူကဒုက္ခပရိဒေဝဒုက္ခဒေါမနတာတွေဥပါဒတာတွေဖြစ်နေပြီဆိုရင်သူလူတွေကိုမမြင်တော့သူ့ကိုယ်သူပဲမြင်တော့တာနော်သူပဲပြန်မှနေတာဆိုတဲ့အခါကျတော့ဒါလို့ဆိုရင်သူဒုက္ခမဖြစ်ဘူးလားဗျာဟုတ်ပါတယ်ဟောဒုက္ခဖြစ်တာအဲ့တော့ကံနေရာခုနအစွန်းနှစ်ပါးကဒီကံ၄မျိုးကိုဖြစ်စေတယ်ဒီကံ၄မျိုးကဒုက္ခကိုဖြစ်စေတယ်အဲ့လို့ဆိုတော့ဒီအစွန်းနှစ်ပါးနဲ့ကံလေးမျိုးဟာသမုဒယအရိယသစ္စာကြီးလို့မပြောရဘူးလားဗျာသမုဒယဒုက္ခဖြစ်ကြောင်းသစ္စာပဲလို့နော်အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်အဲ့ဒီဒုက္ခဖြစ်ကြောင်းဖြစ်တဲ့ဒီကံလေးကိုဘုရားနေချိုးဖြတ်တော့မယ်ဘုရားဘယ်လိုချိုးဖြတ်မလဲဆိုတော့သောတာပတိပထမမဲ့အဲတဂရဂါမိဒုတိယမဲ့နာဂါမိတတိယမဲ့အရဟတသရုထမဲဆိုတော့မဲ၄ခုနဲ့သူပြောတော့မဲအဲ့မဲ၄ခုနဲ့ပြောတဲ့အခါမှာသောတာပတိမဲကဘာလို့တော့မဲဆိုတာဘာလို့တတ်တာမဲကဆိုတော့တတ်တာဆိုတော့အဲ့ဒါဘာလို့တတ်တာလဲဆိုတော့ကံကိုတတ်တာဟောသောတာပတိမဲကပထမကံကိုတတ်မှာပဲတကယ်ရာယိမဲကဒုတိယကံတရားနာဂာမိမဲရထမဲကတတိယကံနဲ့သရုထကံကိုတတ်မှာမဟုတ်လားအဲ့လိုတတ်ပြီလို့ဆိုတဲ့အခါကျတော့ကဒုက္ခဖြစ်ပါဘူးလားဗျာဒုက္ခကြီးပါပဲမဟုတ်လားအဲ့တော့ပြောပါစေတော့ဘုရားဟောတဲ့အရိယတရားလို့ဆိုတာကလူကြီးကိုဘာအသိမှမပေးဘူးဟုတ်ကဲ့နော်လူကြီးမှာရှိနေတဲ့အဟောင်းဖြစ်တဲ့အမှားယွင်းတွေကိုရှင်းလင်းပေးတာပဲပေါ့နော်ဖယ်ရှားပေးတာပဲမဟုတ်လားအဲ့တော့လူကနေပြီးတော့အဲကိုယ်ကိုယ်ထဲမှာဆွဲနေတဲ့ဆိုကြပါစို့လုပ်တယ်လုပ်ပြီးဖြေးအကြီးကြီးညော်တယ်အတမင်းချက်ပြီးသူအိုမဲတွေပါတယ်လေပေးပါပေါ့နော်အဲလဲထုံးပြီးသူချွတ်နေရည်လည်းပေးပါပေါ့နော်အဲလိုဝင်နွားကြောရပြီးခင်းကြောပြီးတွင်လည်းပုံပြီးပါတယ်လည်းပေးပါပေါ့နော်အချွေးတွေပါတယ်လက်ခတ်တာလည်းဆိုတော့ဒီရားတွေကကြီးညော်ဖြစ်အ
ไอ้จีนี่ญาติโกชื่อเป็ดเนี่ยล่ะชอบเป็ดเนี่ยล่ะอีชูไปได้ล่ะบ่ล่ะเอออะไรมาลุกดาลูกเนาะดูตาช่องลุกไปได้อริยะเมสราเนี่ยตะแกลูตาช่องลุกได้ญาติเว้ยลูกเว้ยบอกมาบ่เนาะคืออริยะเมสราบาริรู้สิเนาะคุณน่ะเราอ่ะด้วยขอเหมียวเมียวเวซานูจาเสถาหุ้นเนาะชินตานูจาเอชินตาน เอ่อลุจาเปียวจาเปียวสุอะไรชื่อชื่อกูตัวเปียวเปียนเปียนลงเนาะครับเปียวเปียนตัวบาเปียนลงเลยลูกชื่อดาเมธิมาปฏิปทาเนาะครับเปียนเบลุเปียนลงเลยลูกเนาะปฐมสงฆ์ที่อกุโลกะบ่เนาะอกุโลกะเนี่ยเปียวจาหาได้หาเนี่ยตัวอกุโลกะเนี่ยเปียวผิด กามกุโรกะอกุโรกะเนี่ยปิโลกดาอยู่ชื่อเลยอกุโรกะเนี่ยปิโลกดาออกเพชรเอาเนาะอกุโรกะเนี่ยญัตนาอณีทาမျိုးဖြစ်ွားနေတာဆိုရင်อกุโรกะเนี่ยญัตนาอณีทาဖြစ်ွားနေတာออกเพชรไอ้เพชรတယ်လို့ငါ့ကိုသီလလို့ပြောတာဟုတ်เนาะဘာဖြစ်လို့သီလလို့ပြောတာလို့ပြောလူချင်းလူဆက်ဆက်မှုရဲ့ယက်တိချက်ဖြစ်လို့ပဲတမဟုတ်เนาะ ดีละสุดแล้วมาสังฆายัตติเจตุคือยาแล้วเนาะไอ้ยัตติเจตุบาเยยัตติเจตุคือเนาะหลุดโตเนี่ยดูชัดๆมุเยยัตติเจตุโดยเฉพาะอู้อุ่นน่ะอย่างนี้ลงท่าโอเคดิแม่นลงอยู่ยาบ่ล่ะไม่ยาบ่ยาอู้บาบาลงท่าโอเคอ๋อเอ็งนี่เนี่ยถ้าโอเคตะแกเนี่ยโอเคตะแกก็อี้ย่อนเนี่ยกัดไปแล้วเดี๋ยวเอาลงท่าบ่ล่ะ กูเลยหลุเตียวเนี่ยเตียวอ่ะไอ้อธิญญ์หยอดชื่ออะไรเนี่ยไอ้อธิญญ์หยอดบาเลยลูกสิเนาะหลุเตียวเนี่ยเตียวที่อเปียวมะม้าโหอยู่เนี่ยอยู่มะม้าโหนี่แหละหลุเนี่ยอณีมะม้าโหหลุเนี่ยอเปียวอยู่อณีนี่มะม้าโหลูกสิแล้วบลาวมะม้าอ่ะแล้วก็อกุโหผิดเนี่ยเสียทีมะม้าอ่ะด่าดอดามาเออล่ะปี้ดาอยู่อีลูกสิเนี่ยขนาดเนาะแล้วถ้ากามกุโลกะก็ผิดมาป่ะเนาะกามกุโลกะเนี่ยมันนี่แหละ อ่าง่าชื่อดาเว้ยปี้ได้กว่าสุปี้ดาล่ะชอบปี้ไปเนี่ยหอดล่ะเนาะตะเกเรอปี้ไตได้ปี้อัดได้สุเลยเนาะก็กูเนี่ยมาโอ้หอดล่ะกูมาจุดโตกูโหลเตียสกาเปียวนี่แหละดีหน้ามากรีเตียวกันเลยเว้ยล่ะเอ้อตู้เมโลตู้ตอรุกะหาจีบีลาไล่ได้คําว่ากูคลุ้ดได้ปี้ให้เห็นเลยแลต่อแลเนาะดูหน้ามาบ่ใช่ได้เลยตู้บ่บ่โหวิสุยยุดโตไม่ท่อจ๋า ก็ว่าอ่าถ้าว่าถ้าว่าไม่เอาเลยเนี่ยเอาดูล่ะเนาะเราก็กูก็เลยตั้วไปแล้วถูกไปไล่มาเนาะแต่ว่าเรากูนี่ล่ะเนาะตัวไม่ตัดผู้เลยเอ้อไม่ตัดตาสรุปกูก็ပြောไล่ได้สิเว้ยตัวอ้าเนี่ยชีบาตัวกูอ่ะอยู่ไล่ไปถึงแล้วตัวอ้าเนี่ยชีบาแล้วไอ้หลุမျိုးหลุกูนี่ล่ะမျိုးหลุไปกันน่ะမျိုးหลุတော့เลาะออกมาบ่เนาะ เออไอ้หลุမျိုးหลุกูญีดาမျိုးปี้กันน่ะမျိုးนาก้องซาผู้ด้วยนาดิไปไล่ออกมั้ยนาก้องซาผู้ด้วยนาดิกูญีแล้วมั้ยสรุปแล้วเนาะเอ้อล่ะเนาะตะแกกูไม่ก้องได้หาหลุกามกุโตหลุหลุပြောออกมาบ่เนาะครับเอ้อไอ้หลุမျိုးกูเป็ดเป็ดเนี่ยที่อดุ้ยขอမျိုးผิดล่ะพี่ไอ้หลุမျိုးอดุ้ยขอนี่မျိုးผิดดีเนี่ยอเหมียวเปลี่ยนแล้วผิดล่ะพี่ อีเมียวเมียนนี่ผิดดีไอ้นี่หาโกเวซ่าล่ะผิดล่ะพี่ไอ้เวซ่าล่ะผิดดีเนี่ยสิทธิ์อติฤดูจั่วล่ะล่ะนี่ก็เลยผิดล่ะพี่ไอ้หนูจ้าเจ็กก็หนีไปแล้วสิทธิ์อติก็จั่วล่ะนี่ก็เลยผิดล่ะพี่เอ้อน่ะหนีไปแล้วมาตู้เยชินตันล่ะได้ยุคนี้ก็เลยเป็นอ๋อไอ้นี่เยสิทธิ์ดีผิดล่ะพี่ไอ้ชินตันอ่ะหนีไปแล้วหลุช้าล่ะล่ะนี่ก็หุบเนาะ ပြောဆိုလာတယ်ဖြစ်လာတယ်ဆိုတော့ဒါတော့ဒါလူတယောက်နဲ့တယောက်ဆက်ဆက်ရေးရဲ့လူအပ်နေစီကောင်းတစ်မျိုးပဲပေါ့လားအစည်းညော်ကောင်းတစ်မျိုးပဲပေါ့နော်တကယ်လို့အဲ့ဒီအစည်းညော်ကောင်းပြတ်မယ်ဆိုရင်ဒီလူလည်းပြတ်ပါမယ်အဲပထမအစည်းဒုတိယအစည်းညော်ပထမအစည်းညော်ဟုတ်လားဒီလည်းဒုတိယအစည်းညော်နဲ့ပထမအစည်းညော်ဖြစ်တာပထမဆုံးဖြစ်တာနော် ดุริยะตัวจ๋าได้ครั้งเจอดุริยะอี้หญ่อเนี่ยแล้วตัตติยะอี้หญ่อเนี่ยสรุปอี้หญ่อโอ้ขึ้นมาแล้ว
ai biết mà ở biển mỹ thì sao mà vậy là gì nó cái gì gì nhỏ ở biển thì sao này này thì nó nà nà đi mà cả cái nó số mấy gì nhỏ biết từ cái này thì sao này là gì nó ra đam mê cả được biểu nó thì mê cả là về cái nào đó à đi à mê cái à lưu chi à rồi chỉ ba mà câu nào là đi chi à chỉ ba vậy câu nào là คุณน่ะမျိုးကြီးဆိုအဲ့ဒီမျိုးကလည်းဒီခြေရာခြေပါပဲเนาะဒီခြေရာခြေပါတယ်မှာခြေထည့်ပြီးတော့မှာပေါ့เนาะဘယ်လိုဒီခြေလဲဟုတ်တော့လားเนาะအဲအဲ့ဒါတော့ရိယာမဲ့လို့ပြောကြပါလို့เนาะဒီရိယာမဲ့เนี่ยလှုပ်သွားပြီလို့ထင်တော့လူတွေတောင်းနဲ့တောင်းကဒီလှုပ်လာတော့ပဲဟုတ်တော့အဲ့လိုစီးလာပြီးတိကလာပြီးအဲလှုပ်ပန်းလာပြီးဟုတ် เอลุลาวีลุสุชินอเนลุโลกายะเปียวเตียขึ้นแล้วหรอครับเป็นโลกอาณาญาไม่ใช่หรอบลาซ้าญาไม่ใช่นี่บลาวุญาไม่ใช่นี่บลาวณีญาแท้ญาไม่ใช่นี่โกบาลูฤษีเนี่ยแหละครับหุบเนาะเอลุสุเรจะบามากูกูญาไม่ใช่หรอครับหุบเนาะตู่แหละตู่ญาฤอะลุขึ้นแล้วกว่าเนี่ยไอ้หลุเล่ามาแล้วครับเอลุสุรอถ้าร่อ อริยะเมลุโดยเฉพาะดาร่อมิจิมาปฏิปทาคือโซเนอเลลาเมพะย่าชอกเดลาเมบ่เนาะครับแต่พุทธบาตาลุเตตุเนี่ยที่พะย่าชอกเดลาเนี่ยไม่ติพะย่าชอกเดลาเนี่ยไม่ติพะย่าแลไม่ติคือเช่นกันเนาะที่ดูพุทธบาตาเนี่ยเปล่าคือขึ้นมาครับเนี่ยที่ดูพุทธบาตาห่มล่ะไม่ห่มล่ะลูกนะ อะไรเนี่ยมาไปกี้ก็ไม่ได้เนาะเออตูชอกได้ล้านหาพะย่าชอกได้ล้านเอาล่ะครับตูไม่ใช่ได้ล้านตูชอกน่ะล้าบ่เนาะครับเออตูชอกได้ล้านอ๋อพะย่าชอกได้ล้านเอาล่ะตูตัวพะย่าเนี่ยตะเป้ลงไปมาราวินนี่ลูกไปนะจ๊ะตูนอกก็นี่ก็ช่องๆไล่มาขึ้นมาเนี่ยเนาะครับเออรู้ขึ้นได้ด้วยอ้อนี่อริยะแม่กูแล้วแหละ เออนอกนี่จะมาเสร็จเยอะๆเนาะครับเออไอ้เรื่องนี้ก็ถ้าถ้าได้ญาติเสียว่าได้ไอ้ที่มาเนี่ยต้องจริงแล้วก็มีที่นี่ที่รู้ชัดแล้วเนาะสาธุสาธุสาธุครับ